no había seno, ¿eh? Lo pone, lo. Ok, lobby, ¿no? Pero. กูไอ้กูกูไกลเนี่ยเสร็จกูก็กูเมียเนี่ยยืนนี่เนี่ยเอาลงมั้ยเนาะบลูชิลูชิงเอ้าแล้วสุดอัมมารอมันคว้ยอะไรไปอ่ะลีลาลีลามั้ยเนาะอ่ะอัมมารอมวินุวินุบิซิมอ่ะโหกูมีดาบิซิมมาป่าอะไรอ่ะเนาะกูมีดาบิซิมมาป่าได้พี่ดาโหลโหลไม่หลุดอ่ะหลุดอ่ะแล้วจนเราไม่รู้จักเนาะดีมาไอ้มาวินุมาเลยเปลี่ยนย้ายชามาดิเนาะอุ้มมาจนเราอ่ะยังกูแกมาไอ้บลูชามาซะยังชาเลยเนาะ มาดีมาละดีละมาดีเวดัสซอร์ดิบลูตองเลยเนี่ยดีละมาดีเวดัสซอร์ดิบลูตองเนาะถ้าตองมันเนี่ยสอดีกว่านี้เนี่ยเปล่าถ้ากูกูเอ้ยเวนูมากูลงจีจังเนาะ What's up, guys? Cream here from LogicLounge.com. Back with you with another Windows 10 how-to video. Today we're going to be looking at multiple desktops. To let you do that, new desktop. Let you pull in like a young desktop. Yeah, you know, that's not cool to pull on your desktop. To do this and start this demonstration, let's open up some applications. Maybe Chrome, the Edge browser, more, Chrome, yeah. ทุกคนน่ะดิล่ะไฟล์เนี่ยทุกคนน่ะสายยิงเนาะสายยิงทุกคนน่ะพี่ก็มาเราจะสอดทุกคู่ตัวมาดูเราจะมาดูว่าอาชีพเปลี่ยนเปลี่ยนเปลี่ยนเนี่ยนะสายยิงทุกคนน่ะพี่ก็มาเราจะสอดทุกคู่ตัวมาดูเราจะมาดูว่าอาชีพเปลี่ยนเปลี่ยนเปลี่ยนเนี่ยนะสายยิงทุกคนน่ะพี่ก็มาเราจะสอดทุกคู่ตัวมาดูเราจะมาดูว่าอาชีพเปลี่ยนเปลี่ยนเปลี่ยนเนี่ยนะสายยิงทุกคนน่ะพี่ก็มาเราจะสอดทุกคู่ตัวมาดูเราจะมาดูว่าอาชีพเป
会温柔给我那个，过夜了没事，我要买包子了，喏，哼，买包子，然后哎，他说哎，老板，老板没有片没，温达屋温柔在下面呢，喏，哎嘛对了，都奥总嘛别来了，绿包子 icon 的对了，哎，绿包子 icon 的内来了呢，他说哎，老板。From here, we have two options to create a new desktop. Option to the bottom right and click new desktop. Or if you have an application that we want to throw right into that new desktop, we can right click on it, say move to, and new desktop. If we had multiple desktops in there, we can then choose from there if we wanted to move it to one of our existing desktops. So you can see that it automatically moves it to its own desktop, and we can then have a nice workflow. This is great if you want to. Yeah, ah, Peter, that's what I'm talking about. That's what one do so you mean? One desktop for work. That's what one do so you. I'm a Peter. That's what I'm talking about. Quite well, right? Hello, Peter. That's what one ma. Low ni hal. That's what two ma. Low hal ni betul. เออกูว่ามึงเปลี่ยนไปแล้วเปลี่ยนไม่จริงแล้วเซ็งไม่จริงแล้วเนาะพอเสร็จกูว่ามึงเปลี่ยนเลยละเนาะมัลติเวลเดสก์ท็อปด้วยเลยเนาะกูว่ามึงเปลี่ยนเลยละแล้วกูอธิกะเตือนให้มาจองอย่างเสร็จตอนนี้กูจนว่าจนเลิกนี่แล้วหาบ่าเลิกนี่เลิกมันไม่ติดผิดนี่มาซุโลเนาะเอ้อล่ะตัว presentation mode นี่มาได้ตรงนี้อ่ะกูมาซะอย่างว่าจนเราก็โห presenter เดียวซุโลซุอย่างว่าซุ projector ทูท่าได้พี่แล้วဒီဘက်ကကိုယ့်ရဲ့ computer มาได้ကြည့်နေတယ်အဲ့တော့ computer มากูကြည့်နေမြင်ဝင်ရတဲ့မျိုးกู presenter view มาတယ်အဲ့တော့ printer projector ထိုးလိုက်တဲ့ projector ရဲ့ display ကိုဟိုဟိုဟိုဒုတိယ second display ဖြစ်သဘောထားပြီးတော့ကျွန်တော်တို့ကအခုဒီဘက်ကလုံနေတဲ့ဟာကိုဟိုဘက်ကို drag ဆွဲပြီးတော့ဟိုဘက် desktop ကိုရွှေ့လိုက်တာနဲ့ဟိုဘက်မှာသွားပေါ့ဒါကဒီကိုရှိမှမြင်နေရတဲ့မျိုးမတူဘူးအဲ့လိုမျိုးအဲ့လိုမျိုးတွေကစားလို့ရ adjust နော်အခုကျွန်တော်လုံသွားတာဒီဘက်
ดูเนี่ยကျွန်တော်ရဲ့ဒုတိယ MR Roman မှာကျွန်တော် recording တွင်းထားအဲမမြင်ရအောင်ခင်ဗျားတို့ကျွန်တော်ကဒီဘက်တဲ့ address MR Roman နေခင်ဗျားတို့တင်ပါစတင်တာเนาะအဲ့တော့ခုရှိတဲ့ဘက်ကတင်တာလားဟုတ်ပြီနော် Randy ရောက်ပါပြီเนาะကျွန်တော်ဥစားမှတ်ထားတယ်မှတ်ထားတယ်ဆိုတော့ပူလွယ်တော့เนาะ RAM မပြီးသေးပါဘူးမပြီးသေးဘူး။မပြီးသေးဘူး။မာသာပုတ်တိပဲပြီးသေးတယ်။မမတို့။နော်။ညီရလား။ညီရတယ်။နော်။အဲ့တော့ तू ကကျွန်တော်ဗရမတို့မိန်းမာသာပုတ်မာသာပုတ်ဆိုတာဒီမှာလေ။ခုနကအဲ့မှာဟိုကလက်တွေ့ကြည့်ချင်တယ်ဆိုရင်မာသာပုတ်ကြီးရှိတယ်ယူလိုက်။ဟိုပါလေး။အဲ့ဘုံကြီးယူလိုက်။ဟုတ်ကဲ့။မာသာ။ညီရကြ။ကြည့်ချင်တယ်ကြည့်ကြရအောင်။နော်။ပြန်ထောင်လိုက်နေတယ်။အဲ့တော့ရောကျူတော့ရင်းနှီးနေပါလေ။အဲ့မှာတက်လား။မိန်းမာသာပုတ်ဆိုတာဒီကအဲ့မှာတော့အဲ့ဒါကွန်ပျူတာရဲ့ဟိုဟာထဲမှာရှိတယ်လက်ပ်တော့နဲ့ဟိုဟာထဲမတူဘူးဒါက desktop ရဲ့ motherboard နော်ဟိုဥမာ laptop တစ်ခုရဲ့ motherboard ကိုကျွန်တော်ပြရမယ်နော်နော်ဒီမှာ motherboard ရော laptop တစ်ခုရဲ့ motherboard ဆိုဒီလိုပုံစံမျိုးတွေသွားမှာနော်ဒီလိုပုံစံမျိုးမတူဘူးနော်တိရLaptop ကပို့ပြီးရှုပ်ထွေးတယ်ရှုပ်ထွေးရဆိုတဲ့အဓိပ္ပာယ်ဘာလို့ဆိုတော့ဥမာ brand တွေအများကြီးရှိတယ်အဲ့သူ brand like design ဘုံစုံရှိတဲ့အတွက် laptop ရဲ့ motherboard ကိုဥမာလဲတော့မယ်ပျက်စီးသွားလို့လဲတော့မယ်ဆိုလို့ရှိရင်အရန်ကိုခတ်ခဲတယ်ဘာကြောင့်ခတ်ခဲတယ်ဆိုတော့ model number ဒီ serial number ဒီဘိုင်းနဲ့ရှုပ်ချက်ခတ်တာဒီ desktop ဥစားအဲ့ကောင်ကဒီကောင်ကိုချွတ်သွားပြီးတော့နောက်ထပ်ကေစင်ဘုံလုံးကိုသွားဆွတ်ထည့်လိုက်လဲ quality ပဲ quality ဝင်သွားလိုက်ဘာမှမလို့သူကကြောက် generalize ဖြစ်တယ်နော်ဒီကောင်လေးကြတာလုံးဝ specific ဖြစ်တယ် specific ဖြစ်တယ်ဆိုတော့သူ့ရဲ့ဆိုင်ရာ model အလိုက်ပါညာ quick ကမှာမှာအဆင်ပြေမယ်အဲ့တော့မာသာပုတ်ကြောင်းနည်းနည်းနားလိုက်ပြီနော်ပြီးတော့သူ့ရဲ့ဒီကပင်မမာသာပုတ်ကြီးပင်မ main ပုတ်ကြီးဖြစ်ပြီးတော့အကြီးဆုံး circuit board ဖြစ်ပြီးတော့သူ့နေရာမှာသွားပြီးတော့ဒီမှာ CPU တို့ကျွန်တော်မောက်ကမြင်ရတာမမြင်ရအောင်နော်ဟုတ်ပြီမမြင်အောင်ထားလိုက်ပါတော့ကျွန်တော်ရဲ့ CPU တို့နောက်ပြီးလို့ရှိရင်အဲ့မှာ graphic card တို့ RAM တို့ပါအကုန်လုံးအဲ့မှာရှိသမျှ accessory တွေအကုန်လုံးအဲ့မှာသွားဖတ်ရတယ်ပြီးတော့တချို့ accessory ပင်မမှာရှိနေတဲ့ accessory တွေလည်းဒီမာသာဘုတ်ရဲ့ဒီမာသာဘုတ်မှာလာပြီးတော့ကျိုးရည်နဲ့လာပြီးတော့ဝါရီနဲ့ကွန်နက်လာတော့နော်သူကအဓိက main board ကြီးပဲနော်အဲ့ဒါ main board အကြောင်းပြီးတော့ RAM random access memory လေသူ့ရဲ့ဥစ္စာက random access memory သူ့မှာအဲ့မှာ expansion slot လေးတွေ့လားအဲ့မာသာဘုတ်ထဲမှာ expansion slot လေးမှာအဲ့ adapter electronic card လေးတွေကို plug into ထိုးထည့်ပြီးသုံးရပါတယ်တဲ့ဟုတ်လောတဲ့ဒီမှာဒီ slot လေးတွေပြောတာဒီ slot လေးတဲ့ RAM slot လေးเนาะ RAM slot လေးတွေအဲ့နောက်ပိုင်းညာဟိုကလုံးဝခွဲကြလို့ရတယ်အဲ့လို slot လေးတွေနှစ်ခုသုံးမဟုတ်လေးခုပါတယ်အများဆုံးကတော့ sorry အနေဆုံးကနှစ်ခုပါတာများတယ်နှစ်ခုပါတယ်အဲ့ပြီးတော့လေးခုပါတယ်အဲ့လေးခုမှာမှအယောင်မတူရဟာလေးအပြာနှစ်ခုအမဲနှစ်ခုပါတခါအဲ့ဒါပါလဲဆိုတော့ channel နဲ့တွားတာ dual channel လို့ခေါ်တယ်ဒီမှာကျတော့အပြာနှစ်ခုဆိုတော့ channel တစ်ခုပဲပါတယ်မှန်တော့ဘုเนาะအခုမှ dual channel မာသာဘုတ်တစ်ခုကိုကျွန်တော်ပြမယ်နော်ဒီမှာ dual channel ပါလို့ဆိုနမူနာကြည့်လိုက်တွေ့လားဒီမှာအစိမ်းရဲ့အဝါရဲ့နှစ်ခုတွေ့လား dual channel ပါတယ်ဒီမှာလည်း dual channel တွေ့လားနောက်ပိုင်းလာရဲ့မာသာဘုတ်တွေကအဲ့လို dual channel နဲ့တွားတယ်နော် four slot ပါတယ်တွေ့လားသူက run ထိုးတဲ့ခါကျရင် dual channel ဆိုလို့ရှိရင်အခုမှကျွန်တော်တို့မြင်းနှကောင်နဲ့ဆွဲတဲ့လဲလို့ပဲမြင်းနှကောင်နဲ့ဆွဲတဲ့လဲနဲ့မြင်းနှကောင်ပြိုင်ဆွဲတဲ့လဲနဲ့ဘယ်လိုခွာလဲတစ်ကောင်နဲ့ဆွဲတဲ့လဲကပူနေမှာပေါ့နှကောင်ဆွဲတဲ့လဲကပူပြီးရောမြန်မှာအဲ့သဘောလို့ပဲသူက junior channel ပိုင်းပူပြီးတော့ကောင်းတယ်ပြောအောင်ပြီးတဲ့ခါကျရင် slot ထည့်တဲ့ခါကျရင်အပြာမှာတကက်အမဲမှာတကက်ထည့်ရ brand နဲ့ထည့်မယ်ဆိုရင်တကက်နဲ့ထည့်မယ်ဆိုကြိုက်တဲ့ကတ်မှာကြိုက်တဲ့အကြောင်းမှာထည့်လို့ရတယ်နှစ်ကတ်ထည့်မယ်ဆိုရင်အဲ့လို junior ထည့်ရအမဲဆိုအမဲကြီးမှာပဲထည့်လို့ရှိရင် channel တစ်ခုပဲလို့လို့လို့အပြာတကက်အမဲတကက်ထဲမှာ junior channel ထားတာလို့နော်အဲ့ဒါ run ရဲ့ run တွေမှာ junior channel ပါ냐ရှိတယ်ဆိုတဲ့အသေးပဲလို့ကျွန်တော်ပြောတာသူတွေကစာသားကျွန်တော်မဖတ်ပြတော့နော် run memory ကဘယ်လိုအလုပ်လုပ်လဲဆိုတော့ memory အလုပ်လုပ်မလို့လို့ကျွန်တော်ဆက်ရှာပေးပါမယ်ကျွန်တော်ဆိုရင်ခုနကပြောကိုသုံးနဲ့ဟိုဟာကိုကျွန်တော်အရန်ကိုကျွတ်နေပြီကိုသုံးနေတဲ့ window operating system ကိုလေကိုကျွတ်နေအောင်လုပ်ထားကျွ
တွေ့နေလိုက်လောက်လာတယ်ဆိုတော့ဘယ်နဲ့တင်တော့တင်းနေတယ်တင်းတူကအဲ့ဒါကျွန်တော်တင်းတာနဲ့ဆိုင်ဟောဖိုင်နဲ့ဖိုင်မင်းတော့မရှိဘူးမမမီတော့အဲ့ဒါအောင်းတော့မကောင်းအဲ့ဒါကအောင်းတော့မကောင်းတာဟောလောက်ကြောင်းနေပါကောကျောင်းကဘယ်နာရက်စတယ်လဲ Oh, that's your one. Sí. Tu hago. Ya ma, atención ahí. Nada, nada. Okay, thank you. Ah, that's all. Tu va, mano. Mira, no va más. Ah, tu va. No, no le he tocado. Ah, ¿edo? ¿Edo acá ahí ni más ya le, no? Diba acá ahí video file ni más. Sí, mano. Hong. Ah, Ibrahim. Okay. အဲ့မှာ haunted a run walk เนาะအဲ့ဒါကြည့်မှာ10မိနစ်ခဏလေးကျွန်တော်ကြည့်လိုက်ပါ run is play runner assessment ကျွန်တော်ပတ်စံနဲ့ရှင်းပြလိုက်တယ်ပုံကြီးကနားလည်မယ်เนาะအဲ့ဒါဘယ်လိုလဲဆိုတော့အတိအပယ်ကျွန်တော်ပြောမယ် runner assessment mode သူက random အလုပ်လုပ်တာတဲ့ random အလုပ်လုပ်တယ်ဆိုတဲ့အတိအပယ်ကသူက cb ကျွန်တော်လူခန္ဓာကိုယ်နဲ့ပြန်တိုင်းရှင်းပြီးပြောပြရင်ပို့ပြီးတော့မျက်လုံးထဲမှာပုံမြင်နေတယ်ဥပမာဆိုကြပါစို့ cpu ကဘာနဲ့သွားတူလဲဆိုလို့ရှိရင်တဲ့ brain နဲ့သွားတူတယ်လူရဲ့ brain နဲ့သွားတူတယ်เนาะပြီးတဲ့အခါကျလို့ရှိရင် run ကဘာနဲ့သွားတူလဲဆိုတော့ head သူရဲ့နှလုံးနဲ့သွားတူတယ်အဲ့တော့ဘာဖြစ်လဲဆိုတော့အုံနောက်ကတွက်ချက်ဖို့အတွက်ဒီအဲ့နှလုံးထဲမှာရှိရဲ့စိတ်ရဲ့နောက်ပြီးတော့သွေးတို့ blood တို့เนาะပြီးအောက်ဆီဂျင်တို့ကဒီအုံနောက်ကို support ပေးတာအဲ့လိုပဲ CPU ကနေပြီးတော့အလုပ်လုပ်ဖို့တွက်ချက်ဖို့အတွက်အဲ့နောက်တနည်းနဲ့ example ပေးမယ်ဆိုရင်ပျံအလုပ်လုပ်တဲ့ဟာနဲ့တူတယ်ပျံဆရာက CPU နဲ့သွားတူပြီးတော့နောက်ကနေပြီးတော့လိုက်တယ်လို့အုတ်ခဲတွေပဲပေးတယ်အကျန်းသမားက run နဲ့သွားတူတယ်သူကဘာဖြစ်ဆိုတော့နောက်ကနေပြီးတော့လိုအပ်တဲ့โอเคดิบีเล่มีวิญญาณเลยบีเล่มีโอเคเลยโอเคตัวน่ะนอกก็ปั่นปูไปเลยเอไอ้ตัวเดียวแหละเนาะตัวอ่ะ random access memory ဆိုတဲ့အဓိပ္ပာယ်မှာ random ဆိုတာကြာပန်းဥမာဆိုရပါဘူး तू อ่ะသူ့မှာ block data သိမ်းလို့ရတဲ့ block လေးရှိမှာအဲ့ block လေးတွေဒီဟိုဟာ story ပမာဏလေးရှိမှာပေါ့เนาะအဲ့ပမာဏတွေထဲမှာ तू อ่ะလိုအပ်တဲ့ data ကို random စီထားတယ် random ထည့်ထားတယ်ပြီးတော့မှ random ထည့်ထားပြီးတော့မှလွတ်နေရင်လွတ်တဲ့နေရာမှာနောက်တဲ့ data တစ်ခုဖွင့်လာတယ် तू อ่ะဆွဲထည့်လိုက်တယ်ကြောက်ကြောက်ဟာကြမ်းပဲအဲ့တော့ CPU ကပြီးတော့မှ CPU ကသူ့ရဲ့တိုင်မာနဲ့သူလိုတဲ့ data ကိုသူကဆွဲယူတယ်ဟုတ်တော့ random access memory နည်းနည်းနားလည်တယ်နော်အားလုံးဆိုနော်ရှင်းပါတယ်အဲ့တော့ random access memory ပြီးတော့သူ့ရဲ့အသေးစိတ်ကိုသေးစိတ်ခန္ဓာရောက်တဲ့ခါတိုင်းတင်မယ်အခုက over raw အကုန်လုံးသိအောင်နောက်တစ်ခုကဘာလဲဆိုတော့ဒီမှာ memory module တယ်တဲ့လား memory ကြီးစိုက်လို့ရသေးတယ်တဲ့ memory ဟာကျွန်တော်ကွန်ပျူတာမှာလာဖို့ဒါက memoryadapter or tu da blu le le so da o tu a tin me wa da no da blu le le so da o tin me wa da chano ro a lo le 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 be a u da le won le ni yu khan le standard device ho bi tu a sin sin shi de bya da ya dia ha le so namuna byo bya ma no u ma tu na lo ko wa a lo myo dia ya pc ti khu khu o phyo do myo so number 1 che ba a ye ji le so da ba ye ji le so daကိုလူက safety အရင်ဆုံးစားပဲနော်တကယ် safety အရင်ဆုံးစားပဲကိုယ့်ရဲ့လူကကျမ်းပြင်းတဲ့ဒါရိုက်ထိနေတာကိုအရင်ကိုယ့်ကိုစဉ်းစားကျမ်းပြင်းဒါရိုက်ရှိနေတယ်ဆိုလို့ရှိရင်ဖက်နှက်တွေပါရှိနော်မစည်းဘူးဆိုလို့အဲ့လိုမှမဟုတ်ဘူးဆိုရင်စီးဖို့အခွင့်အရေးမရှိဘူးပါညာဆိုလို့ရှိရင်လည်းလက်အိတ်ဆော့ရလူရဲ့လူမှာမဟိုဟာဖြစ်တဲ့ electronic တစ်မျိုးရှိတယ်ဟိုဟာ electric ဒီလူမှာကားရန်တစ်ခုရှိတယ်အဲ့ကားရန်ကဘာဖြစ်လဲဆိုတော့ဒီရက် circuit ပြားလေးကိုပျက်စီးသွားတဲ့အဆင့်ရောက်နေတယ်အဲ့တော့ဘာဖြစ်လဲဆိုတော့မာလာဝုတ်တွေကကွန်ပျူတာကြီးကင်မယ်ဆိုရင်လက်အိတ်ဆွပြီးကင်ရတယ်။နိုင်ငံသားမှဆိုအဲ့လိုကင်နော်။ဒါပေမဲ့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့မြန်မာကတော့စီးမဲ့ကင်မယ်ပါပဲ။ဒီဟာဒီတိုင်းပဲလှုပ်ထွက်လိုက်တယ်နော်။ဒါပေမဲ့နံပါတ်1အချက်ကအဲ့ဒါလက်အိတ်ဝဲရမယ်။ပြီးလို့ရှိရင်တော့နောက်တစ်ချက်ကပါလဲဆိုတော့ရေးကြီးရနောက်တစ်ချက်ပါလဲဆိုတော့ရေးကြီးရနောက်တစ်ချက်ပါလဲဆိုတော့ပါဝါကေဘယ်ကိုဖြုတ်ရအောင်။ပါဝါဆပ်ပလိုက်ကနေပါဝါကေဘယ်ကိုဖြုတ်ရအောင်နံပါတ်1ချက်ပါကေဘယ်ကိုဖြုတ်မှာဘာဖြစ်လဲဆိုတော့အထဲမှာကားရမ်းမရှိမှာအဲ့တော့ဓာတ်မလိုက်မှာနံပါတ်1ချက်လူတွေဓာတ်မလိုက်ဘူးနောက်တစ်ချက်ကပါဝါတက်ထားတော့ဟတ်ဝဲပစ္စည်းတွေကိုဆွဲဖြုတ်လို့ရှိရင်အဲ့ဟတ်ဝဲတွေပြတ်သွားတယ်เนาะအဲ့တော့ပါဝါကိုလုံးဝပိတ်ရသူကအစင်းနဲ့သူမှပြောထားတဲ့အတိအပယ်ကဘာလဲဆိုတော့သူ့ရဲ့ manufacture installation direction အတိုင်းကျွန်တော်တို့က follow လုပ်ရမယ်ဆိုတဲ့တစ်ပိတ်ကပစ္စည်းတစ်ခုဝယ်တိုင်းသူ့ရဲ့ installation manual ပုတ်ပါ
လို့မလေးရဆိုရင်ရောရှုလို့ညုံးမှာပရင်တာတစ်ခုဆင်တယ်ရောရှုကဟိုဟာမန်နူရယ်ပုံမဖတ်တော့မသိဘူးသူကမန်နူရယ်ပုံထဲမှာဘယ်လိုမျိုးမှင်ထည့်မယ်ဘယ်လိုမျိုး step by step ဘယ်လိုလုပ်အောင်လဲဆိုတော့မန်နူရယ်ပုံပါပြီးသားအဲ့အတိုင်း follow လုပ်အောင်ပါမယ်တဲ့ဒါလေးကိုတစ်ချက်ဟိုဟာဖျက်အောင်နော်အများနဲ့အဲ့အားမပါခဲ့သည်ရှိတော့မှကိုယ့်အကိုကိုယ့်ရဲ့ knowledge နဲ့ကိုလုပ်အောင်ပါဒီ follow ဆိုတဲ့ဟာလေးဆိုမြင်တာထားမယ်နော်ပြီးတဲ့အခါကျရင် electric discharge ပြလား electronic ကို discharge လုပ်တာဖြုတ်ထားရမယ်အဲ့ဘာကြောင့်လဲဆိုတော့ can damage electronic pad เนาะ electronic ပစ္စည်းတွေကိုပျက်စီးနေနိုင်တယ်ဒီတိုင်း discharge မလုပ်ထားရင်เนาะပြီးတဲ့အခါကျ chapter 5မှာကျွန်တော်တို့က power mine နဲ့ပတ်သက်ပြီးတော့အသေးစိတ်ပြန်သိမယ်တဲ့เนาะ be sure the computer is power off and black တဲ့ပေါ့ computer ကို power off လုပ်ထားရင်ပြီးရရှင် black power ကိုဖြုတ်ထားရမယ်တဲ့เนาะ electronic discharge ဆိုတာတသက်တစ်ခုရှိသေးတယ်အဲ့ဒါကို chapter 5ကျရင်ပြန်သိမယ်ပြန်သိမယ် discharge လုပ်တယ်ဆိုတာအဲဒီမှာဟို check လုပ်ထားတဲ့ဟာတွေပါရှိတယ်capacitor ဆိုတဲ့ဟာမျိုးတစ်ခုရှိတယ်အဲ့ capacitor ကရက်စိစိုတူထားတယ်ဒါကကိုကြီးတို့သနားလေ electronic နည်းနည်းရင်းနှီးရတယ်နားလေတဲ့ capacitor ရဲ့အဲ့ဒါဆို online မှာရှားမယ်နောက်တစ်ခုထပ်တို့ပြီကျွန်တော်ကဘယ်လိုလုပ်ထားရမလဲဆိုလို့ရှိရင်ကျွန်တော် notebook လေးတစ်ခုနဲ့လည်းကျွန်တော်ထပ်ပြီးမှတ်ထားပါမယ်နော်နောက်ဘက်ကျွန်တော်ကျွန်တော်ကတော့တင်ခဲ့ပြီးသားဘယ်ရမှာဆိုကျွန်တော်ကနောက်ဘက်ကိုသုံးပါအလွယ်တကူသုံးပါလို့ပြောထားတာ။ဒါကြောင့်လဲဆိုတော့ DHC format ကဘာဖြစ်လဲ။တင်ခဲ့ပြီးဆက်တိုင်းမှာအလုပ်လုပ်တယ်။ဖုန်းမှာတော့အလုပ်လုပ်တယ်။အဲ့တော့ DHC format ကိုကျွန်တော်သုံးတယ်။အခုကျွန်တော်ရှာမယ့်ဥသာပါလေ။ capacitor ။နော် capacitor အကြောင်းဟုတ်ပြီနော်။ဟုတ်တယ်စလုံးပေါင်းတော့မားနေလဲမားပါပဲ။ကျွန်တော်အင်္ဂလိပ်လိုသိပြီးတော့လွတ်မရအောင်C A P A D C I D O ဟာ C I D O capacitor ဟုတ်တယ် C A P C I D O ဟာနော်စလုံးမတော့တိတ်ကယူမထိုက်ပါနော် C A P C I D O ဟာနောက်ပိုင်းကျလို့ရှိရင်ကိုယ့်အကူဟိုဖြစ်လာလိမ့်မယ်နော်ဟိုလွတ်ရလာလိမ့်မယ်အဲ့တော့ capacitor အကြောင်းကိုယ့်အကူလေ့လာအောင် capacitor တစ်လုံးဘယ်လိုလုပ်လို့လဲဆိုတော့ဟိုအားဆိုဆိုရှင် capacitor ညောင်းမှာရောင်းလာမရောင်းနော်capacitor တွေကအမျိုးမျိုးရှိတယ်အကြီးရတဲ့အသေးတွေအများကြီးရှိတယ်ဒီထဲမှာ computer မှာအဲ capacitor တိတိလေးတွေရှိတယ်အဲ့ capacitor ဘယ်လိုလုပ်လို့ဆိုတော့ကြည့်အဲ့မှာ ESD ဆိုတာ electronic discharge ဆိုတာအဲ့ဒါ capacitor ကိုလှုပ်တာနောက်တစ်ခုက power ကိုဖြုတ်ထားရမယ်တဲ့နော်နော်ဟာ electronic ကို discharge လုပ်ထားမယ်ပြီးရင် remove any နော် bracket from the case နော်ခင်မှာရှိတဲ့ bracket တွေအကုန်လုံးဖြုတ် plastic cover တွေဖြုတ်เนาะဒါကဖြုတ်ခိုင်းရဆိုတာဒီမှာကျွန်တော်တို့ဒီမှာ casing မှာတက်ထားတဲ့ဟာဘာညာအကူရတွေဖြုတ်ပြီးလို့ရှိရင် install the adapter in free expansion slot ဆိုတာဒီကောင်ကျွန်တော်တို့ adapter ကိုကျွန်တော်တို့ထည့်တော့မယ်เนาะပြီးတဲ့အခါကျရင် internet device cable တွေပါထိုးထည့်တယ်ဒီမှာ तू ကဒီဟာလေးပြောတာเนาะဒီကောင်လေးကိုဟိုဒီထဲမှာ slot လေးရှိ slot လေးမှာထိုးထည့်လို့ရတယ် RAM ဆိုလို့ရှိရင် RAM ထိုးထည့်ပုံထိုးထည့်လို့ကျွန်တော်အခုပြမယ်အဲ့ဒါလေးကျွန်တော်ဆောင်မယ်เนาะဟုတ်ပြီပြီးရင် power supply တွေပဲသူအစင်တော့သူက step by step ကွာ power supply တွေပြန်တက်မယ်ဘာညာနောက်ဆုံးမှာเนาะပြီးရင်တက်စက် device connector တွေ adapter ပြီးပြန်စစ်ရုံပဲတဲ့ဟောเนาะဒီမှာသူ expansion slot ဆိုတဲ့ဟာကိုသူကဒီမှာရှင်းမယ် memory လေးတဲ့လားဒီမှာထိုးထားတယ်သူ့မှာဘယ်နှခက်ရှိလဲဆိုတော့၄ခုရှိတယ် four slot နှစ်ချောင်းဆိုင်ထားတယ်တဲ့လား four slot နှစ်ချောင်းထိုင်ထားတယ်ဒီနေရာကိုကြတော့ motherboard ဒီတစ်ချက်လုံးကို motherboard လို့ခေါ်ပြီးတော့ဒီဟာလေး expansion slot လို့ခေါ် expansion slot ဆိုတဲ့ဒီပဲထပ်တိုးပြီးတော့ဒီဟိုသူ့ရဲ့အဲမှထပ်ပြီးတော့အဲ့နေရာမှာ adapter ကြီးထပ်ထည့်ပြီးတော့ကိုယ့်ရဲ့ performance ကိုထပ်တိုးအောင်လုပ်နိုင်တယ်အဲ့တော့ expansion ဆိုတာထပ်ပြီးတော့ချဲ့ထွင်ထပ်ပြီးတော့ချဲ့ထွင်လို့ရတဲ့ slot လေးနော်ဟိုဒီမှာကျ slot 2ခုရှိရမယ်အများကြီးပဲ slot 4ခုရှိတယ်5ခုရှိတယ်နော်အခုတော့ adapter ထိုးတာတကက် slot ပြီးရင်ဒီမှာ slot တစ်ခုအရှိတစ်ခုပြီးရင်ဒီမှာ6ခုနော်ရှိတယ်အဲ့ဘုတ်ကိုအခုထောင်းလိုက်ဒီထောင်းလိုက်6လည်းနေတယ်ဆိုတော့10တို့ရမယ်ဟုတ်တယ်အဲ့ဒါအဲ့ဒါ brand slot expansion slot ဘယ်နှခုရှိလဲ brand တစ်ခုမတွက်နဲ့ဟုတ် run မတွက်နဲ့ run slot က run slot ပဲ run slot ကတခြား expansion ထည့်လို့မရဘူး expansion slot ဆိုတာတခြားထည့်ရတာအဲ့ဒါရေမပါဘူးဟုတ်ပြီ1 2 3 4 4ခုပဲเนาะအဲ့မှာပါတာ4ခုပါเนาะဒီမှာအတူလေးနှစ်ခုဒီမှာဆိုအရှိန်နှစ်ခုအတူနှစ်ခုပုံမှာเนาะပြီးတော့ now graphic site လို့ရတဲ့ကအရှိန်တစ်ခုအဲ့မှာကျွန်တော်တို့က
graphic site နေရာတွေမှာဒီ graphic အခန်းရောက်တင်မယ်နော်အဲ့တော့မာသားဘုတ်ကိုနည်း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 လုံးမှာရင်းပြီနော်ပြီးတော့အဲ့မောက်နဲ့ကီးဘုတ်ကြောင်းမောက်ကဘယ်လိုလုလုလဲပြီးလို့ရှိရင်ပြီးလို့ရှိရင်ကီးဘုတ်ဘယ်လိုလုလုလဲဆိုတာကိုကျွန်တော်တို့ဒီမှာပြပေးမယ်If you're watching this video on a computer, then I would assume that you used your mouse to do so by moving your cursor and clicking on the thumbnail. Now, if you ever wondered what exactly it is inside of your mouse that allows it to replicate the movement of your hand to the movement of a little cursor on your screen, if you have, then you're in the right place because that's what I'll be going over for this video. To start with, I'll be talking about optical mice, which are pretty much the only kind that are still in use today.If you hold the mouse on optical mouse mouse down ပဲ mouse down ပဲသူပြောပြတော့မဟုတ်တော့မယ်ဟိုးရင်တော့ဟိုးရင်တော့ဆိုရင်ဘောလေးနဲ့အလုပ်လုပ်တဲ့ mouse လေးမြင်ဘူးလားမြင်ဘူးသူတို့ကအတက်ကြီးတော့ငယ်တော့မမြင်ဘူးဘူးဆိုတော့အဲ့မှာ mouse မှာအဖေးမှာအလုံးလေးပါအထက်မှာအလုံးလေးအဲ့အလုံးလေးနဲ့လှည့်လှည့်လှည့်ပြီးသူကအခုက optical ဖြစ်သွားပြီအလင်းနဲ့အလုပ်လုပ်တာဖြစ်သွားပြီနော်အဲ့တော့ optical mouse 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 ဖြစ်သွားပြီနော် slightly above the surface it's on you might notice a little red glow and even if you don't see thatYou can still see that your mouse has a little hole in it, like mine does right here. Inside that hole, there's an optical sensor that is essentially just a tiny little camera with an extremely fast frame rate. That is to say, it takes a ton of pictures per second. There's also a small illuminating light, usually an LED, that illuminates the surface beneath it, which the mouse is... Dude, I'm on it. LED, illuminated. Sorry, dude, I'm on LED, millet long bar.အဲ့အမီမီဒီယာနေပြီးတော့မှန်ဘလူးတွေနဲ့ reflection လုပ်ပြီးတော့အောက်က surface ဒီကိုအောက်မှာခံထားတဲ့ surface ကိုဘလောက်ဟိုဟာ surface ကဘယ်နေရာသူတနေရာကိုသူစမှတ်လိုက်တယ်မှတ်လိုက်ပြီးတော့အဲ့ရနေပြီးဘလောက်ရွေ့သွားတယ်ဆိုတော့သူကအဲမှတ်ထားပြီးတော့ဆက်ပြောပြမယ်အဲ့မှတ်ထားပြီးတော့သူ့ရဲ့အမောက်လေးကိုရွှေ့သွား Place on This little camera in your mouse constantly takes pictures of the illuminated surface it's onand then compares that picture to the previous one. By comparing these two images, the computer has all the information it needs to figure out how far your mouse has been pulled off the surface and in what direction. The resolution and frame rate of the camera in your mouse determine how accurate, smooth, and reliable the measurement is. If the mouse took only 100 pictures per second and you moved your mouse really fast, it might have a couple 100 pixels really wide.နော်ပီကဲဆိုတာအမှုံလေးတွေပြောတာကျွန်တော်ပြောပြမှာဗျာဟိုခုနပြောကျွန်တော်တရားသဘောတွေပြောတာမဟုတ်ဘူးနော်တရားသဘောပြောမှာအရာရာနဲ့အမှုံလေးနဲ့ဖွဲ့သီးတာလူတွေလည်းအမှုံလေးနဲ့ဖွဲ့သီးတာအဲ့ဒါအားလုံးပီကဲလို့ခေါ်တာဆိုတော့ကျွန်တော်တို့ရုပ်တွေမြင်ရတဲ့ဟာအကုန်လုံးအမှုံလေးနဲ့အကုန်လုံးအမှုံလေးနဲ့ဖွဲ့သီးလိုက်ပြီးတော့မှအတုံးလုံးအလုံးတွေအခဲတွေဖြစ်လာပြီးတော့ဟိုဟာဖြစ်လာအဲ့တော့ဘာမှဟိုခုနပြောဆိုတရားပေါက်မယ်ဆိုရင်ပေါက်เสียရပါဘူးနော်အဲ့လိုပဲအမှုံလေးတွေ pixel ဆိုတဲ့ဟာလေးပဲအခုနီးပြီနာမှာလဲအဲ့ pixel လေးတွေအသုံးချပြီးတော့မှရွေးရှားမှုတွေလုပ်တယ်ပုံရိပ်တွေပေါ်လာအောင်လုပ်တယ်နော်အဲ့ဒါလေးဥအောင်ဆိုင်ရာ monitor ဆို monitor အခန်းမှာ display အခန်းမှာအဲ့ဒါလေးတွေထပ်ပြီး completely different image than the one it had just before. The first image and the second image view one. And as a result, it'll have no way of knowing where the mouse is in relation to where it was beforehand. As a result, it won't be able to properly replicate that movement onto your screen. ဟုတ်လားမရွေးခင်မှာမောက်ကဘာမှမသိသေးဘူးရွေးလိုက်တော့မှဘယ်ဒါရိုက်ရှင်ကို HY ဒါရိုက်ရှင်ဘယ်ကိုရွေးသွားလဲညာကိုရွေးသွားလဲပြီးအရှိလားနောက်လားဘယ်နာကွိကွာဆိုတော့သူကတိသွားဟုတ်ပြီနော်ဒီလိုမောက်ရွေးနေမှာလိုက်ရွေးနေတော့ Now likewise if its resolution were too low let's say only 50 dots per inch it might have trouble comparing the features that define the surface that it's placed on and will get confusedYou'll see here that the mouse has actually moved further. That you the mouse there ma, tu ai le mouse wei le kha chan yin long wa hua phit da ba. Ai mouse ma ma mouse ma chan ma mien ya lo ni long wa. Mouse ma tu ba ba le so DBI rate ba. No? Ai lo ku wa mouse wei ta khu wei do me so lo shin yin DBI wo chi ba. DBI mien le sensitive ko phit bi yo ko kaung le ba. DBI ya ba na. DBI mya le ko kaung le ba. Kana ji ya. Ai nga le ma mien ya lo. Ma mien.ဒီမှာမပါရင်မောက်ဘူးခွန်မှာပါနော်ဒါရမွာရင်လို့အဲ့ဒီမှာမောက်စီ
ကိုတချို့ဥစ္စာမဟုတ်စေချာပကင်ပေးကြီးနဲ့ကြီးလို့မရပါဘူးဟင်ညာမဟုတ်ဘူးခုမှာပါလေနည်းပြတ်နေတာဟာပြတ်နေမှာမဟုတ်မဝနိုင်မြင်ရပါလေနော်အဲလမ်းမမှာပါလေအမှုန်လေးတွေကိုအာဒီဗီအိုင်လို့ခေါ်တော့နော်ဘာကြောင့်လဲဆိုတော့တလမ်းမမှာသူကအဲ့ကောင်မျိုးကျွန်တော်အမှုန်လေးနဲ့ဖွဲ့သေးရလို့ပြောတာအဲ့ဒါလေးပစ်စဲလို့လည်းခေါ်တယ်ဟာတော့အမှုန်လေးတွေပေါ့အဲ့ကောင်လေးတွေကိုရပြီဟုတ
is DVI? What is pattern mode? ပြီးတော့ gaming mode တွေမှာဆို DVI တိုးတဲ့ဟိုဟာတွေပါလာတယ်။ဟုတ်မလား။ DR ကြည့်မလား။ Top by inch Wikipedia မှာ။နော်။ Wikipedia ကျွန်တော်ချက်ခေါ်လိုက်မယ်။အဲ့တော့ဘာဖြစ်သွားလဲဆိုတော့တင်းတင်းနဲ့အဲ့လိုမျိုးပူပူပြီးတော့ကျယ်ပြန့်လာပြီးတော့ course ကအရန်ကြာသွားမှလည်းကျွန်တော်ကအရန်ဆိုးတယ်။အဲ့တော့အဲ့လိုတိရရအများကြီးပဲ။မလေး1 inch เนาะတလမ်းမှာ 2.5 5 cm ပေါ့เนาะအဲ့ဒါကို तू อ่ะဘယ်လောက်လဲဆိုလို့ရှိရင် inch နဲ့ပြောမှာဆိုဒီလောက်ပေါ့အဲ့ဒါမှာပါတဲ့အမှုံလေးတွေဆိုအမှုံဆက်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 လေးတွေအဲ့ဒါကို dBm လို့ခေါ်နားလည်ပြီเนาะအဲ့ဆိုအဲ့လိုမျိုးပမာဏများတာပြောရမှာပမာဏများတာလေးမောက်ကရွေလျားမှုမြန်လေးပဲအဲ့တော့ gaming mouse တွေမှာဆိုလို့ရှိရင် dBm ပိုများတယ်เนาะအဲ့တော့ခဏကျွန်တော်gaming ไอ้ mouse เนี่ย DVI เนี่ยอายใช่ป่ะแล้วเราจะ 100,000 DVI good for gaming gaming ด้วย 1,000 DVI กองล่ะ 600 DVI ส่วนอย่าง gaming ด้วยกองล่ะบาเนี่ยพี่ก็ตัวก็มีได้ไอ้มา gaming ด้วย DVI เนี่ยตัวอ่ะดีมาแทบพี่แล้ว event แทบเลยล่ะพี่อ่ะเออเลล่าเนี่ยแทบพี่แล้วแทบพอล่ะพี่แล้ว mouse เนี่ย DVI บลาบาเลยสุดาโกอ่ะโหแทบพี่แล้วเลล่ามั้ยพี่รู้สิจนแทบไม่ชินป่ะเนาะ DVI จองไอ้มา DVI เนี่ยแทบตินเลยอ่ะมา gaming mouse มาเบ้มาคลุกได้สิไอ้คลุกนี่เล่นเลยสิ DVI 1 2มาสิ500 DVI เนี่ยนี่ภิ 1,000 DVI ตินได้เลยตัวอ่ะภิ 1,000 นี่ยะ1,600 DVI ตินได้เลยล่ะเออดีบีน่าคลุกอ่ะเนี่ยตินอ่ะโอเคบีน่าคลุกเลยอ่ะเนี่ยตินอ่ะเออบลูเปลี่ยนเลยสอเกมมิ่งยูนั้นเราเหมือนมะกอกก็ดิหลอกไปตั้วอ่ะมะล่ะเกมมิ่งมาสอบายังจี้ๆเลยสอเราก็กาวนาดิบาปิดดิกาวนาซ้อยดิบาปิดในคราวเจอจริงยันดูอ่ะยันดูเห็นน่ะได้ดูแต่คราวนี้ปิดอ่ะปิดอ่ะมาปิดเลยมะกอกดิโหลพี่ๆเลตั้วเนี่ยกูอ่ะชัวร์အဲ့တော့ဘာဖြစ်လဲဆိုတော့မဟုတ်ဒီလိုလေးနည်းနည်းလေးဒီလိုလေးဒီလိုလေးကျွန်တော်ကဒီနားနေဟိုနားကိုဘယ်လောက်ရှိရလဲဒီဘက်တောင်းနဲ့ဟိုဘက်တောင်းကျွန်တော်ဘယ်လောက်ရှိရလဲဆိုကြည့်ဒီမောက်ကဒီလောက်ရှိရနော်ဒီလောက်ရှိရနော်ဟိုမှာလေးနည်းနည်းလေးရှိလိုက်တာနဲ့ဟိုမှာ360ဒီဂရီလဲပြီးသွားပြီအဲ့တော့အရင်ဒီ AI များရင်လည်းမကင်တတ်တော့အကြည့်မရှိရင်လောကမကင်နိုင်ဘူးဂိမ်းမင်းသမားတွေလည်းကင်နိုင်တယ်ချစ်အောင်ကင်နိုင်မဟုတ်ဆိုရင်ငါတော့မကင်နိုင်ဘူးအရင်မြန်လို့ဒီလိုဖြစ်နေရောက်ရမ်းနေတာအထင်းရတော့မဟုတ်ဘူးDVI ဆိုတာအဲ့ဒါပြောခြင်းဖြစ်ပါလေ။ဟုတ်ပြီဆက်သွားမယ်ကျွန်တော်။ကျွန်တော်ကဒီဗီဒီယိုဖိုင်တွေကို record ဖမ်းမိကောင်းမှာမဖမ်းမိကောင်းမှာ။အဲ့ဒါဗီဒီယိုဖိုင်ကအရင်ရှည်သွားမှာ။ဖမ်းတာ။ဟုတ်အခုကဗီဒီယိုဖိုင်ကတခါတည်းဖမ်းတာ။အမှန်ဗီဒီယိုဖိုင်ကကိုယ့်အောင်ကျွန်တော်က stick နဲ့ပေးလိုက်လို့ရ။နော်။ဟုတ်တယ်။တခါဥမာဒီနေ့တင်သွားတဲ့ဟိုဟာတွေကိုကိုယ့်အောင်ပြီး copy ကူးသွားလို့ရ။ copy ကူးသွားဖြစ်တဲ့အိမ်ရောက်ပြန်ကြည့်လို့ရ။အဲ့တော့အဲ့ဒါဒီဟာတွေရလို့ရှိရင် recording မသွင်းတော့နော်။အဲ့မှာမောက်ကရွှေချလိုက်တဲ့အခါမှာဘာလဲဆိုတော့ calculation တစ်ခုထွက်လာတယ် h32152 ဆိုပြီးတော့ဒီမှာ calculation တစ်ခုထွက်လာတယ်ရွှေချမှုဟိုဟာလေးပေါ့ဆိုတော့လက်တီတူတူကိုယ်စံမျိုးပေါ့အဲ့လိုသွားတဲ့ဟာလေးအဲ့ဟာလေးရဲ့အဲ့ calculation လေးကဒီဟိုဟာ CPU ရောက်သွား CPU ရောက်သွားတာဖြစ်တဲ့ဆိုတော့အဲ့ CPU ကနေတွက်ချက်လိုက်ပြီးတော့ကျွန်တော် display မှာပြန်ပြတိလား display မှာငါတို့ဘလောက်ပမာဏရွှေသွားလဲဆိုတော့ CPU ကတွက်အဲ့တော့ကျွန်တော်ခုနပြောလူတွေမှာဟိုတူ awareness မရှိတဲ့လူတွေမှာဘယ်လိုဖြစ်လဲဆိုတော့ဟိုကွန်ပျူတာလေးလာပြီဆိုလို့ရှိရင်အောက်ကိုလှုပ်ပြီးလို့ရှိရင် right click နဲ့ refresh လေးလှုပ်ရက်ထားပါကွန်ပျူတာလေးလာရင်ရက်ထားဘာမှမလုပ်နဲ့မထိတာအကောင်းဆုံးပဲအဲ့လိုမောက်လေးဒီလိုတစ်ချက်လှုပ်တာနဲ့ CPU ကဘာလုပ်လဲတွက်ချက်အဲ့တော့သူ့အောင်သူ့အောင်မအားလို့လေးနေရတဲ့ကြားရဲ့အဲ့လိုမောက်ဖို့ထက်ရရှိလို့တော့ဦးလေးဦးလားဟုတ်တယ်နော်ဟုတ်တယ်ဘောရရတည်လားသူမဲ့ဘောလို့ပဲဟမ်
ดีเลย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 ดี
အဲ့တော့ကွန်ပျူတာဘာတွေတည်လဲဆိုလို့ရှိရင်ကွန်ပျူတာရက်စစ်ရှိတယ်ရက်စစ်မရှိဘူးပဲတည်တာရက်စစ်ပစ္စည်းဖြစ်တယ်ဆိုရက်စစ်ရှိတယ်မရှိဘူးပဲတည်တာအဲ့ရက်စစ်ရှိတယ်မရှိဘူးကိုကျွန်တော်တို့ကရက်စစ်ရှိတဲ့အခါကျဆိုရင်1လို့ယူဆပြီးတော့ရက်စစ်မရှိတဲ့အခါကျရင်0လို့ယူဆပြီးတော့လူတွေကရက်စစ်ရှိတယ်ရက်စစ်မရှိဘူးဆိုပြောလို့ကောင်းမှာအဆင်မပြေဘူးလေအဲ့တော့1001နဲ့ကျွန်တော်တို့ကတင်ကြခဏန်းကိုယူလိုက်တာတကယ်တကယ်လောက်တာရက်စစ်ရှိတယ်မရှိဘူးနော်ဒါပေမဲ့လူတွေရဲ့အုံနောက်မှာဘယ်လိုတတ်မှတ်ရလဲဆိုတော့1နဲ့0နဲ့ကျွန်တော်တတ်မှတ်လိုက်အဲ့တော့ binary လို့ခေါ်တယ် binary ဆိုတာ2နှစ်ခုပဲရှိတယ်အဲ့တော့1ကတန်ဖိုးရှိတယ်0ကတန်ဖိုးရှိတယ်1ပါလေနှစ်ခုလုံးရှိတယ်နှစ်ခုလုံးရှိတယ်ငါပြောမယ်နော်နှစ်ခုလုံးတန်ဖိုးရှိတယ် तू ကလျှက်စစ်ရှိတာကလည်းတန်ဖိုးတစ်ခုပဲလျှက်စစ်မရှိတာကလည်းတန်ဖိုးတစ်ခုပဲနော်အဲ့အဲ့သဘောလေးကအဲ့ဒါလည်း तू ကအလိုလို့တယ်အဲ့ binary တွေကိုဥမာစကလုံးတစ်လုံးဖြစ်လာဖို့အတွက်ကိုဟိုကအဲ့ binary လေးတွေစုလိုက်လို့ big ဆိုတာဖြစ်လာတယ်1အဲ့တော့ sorry 1 byte နော်နော် byte အဲ byte ကဘာပဲဆို1 byte မှာဘယ်နှ bit ရှိလဲဆို8 bit ရှိတယ်1 တော့မဟုတ် 0 အားလုံးက8ခုပါဘယ်နေရာမှာရှိလဲဆိုတော့အတိအကျပြောဦးနော် 1 တော့မဟုတ် 0 8ခုစုစည်းရတာကို1 byte ဟုတ်တယ်နော်အဲ1 byte ဖြည့်မှသူကစက္ကန့်တစ်လုံးဖြည့်လာတချို့စက္ကန့်တွေကြတော့ပို့ပြီးတော့1 byte တက်ပို့တာပေါ့နော်အဲ့တော့ a ဆိုတဲ့စက္ကန့်တစ်လုံးရဲ့ a ဆိုတဲ့စက္ကန့်တစ်လုံးကိုကွန်ပျူတာမှာပေါ်လာဖို့အတွက်This is given product ကုမ္ပဏီကဘလောက်ဘယ်ဟိုဘလောက်တည်ရမယ်ဆိုတော့ကျွန်တော်ပြပြမယ်။ဟာကြီးအဲ့တော့ကုမ္ပဏီ online မှာကျွန်တော်ဘာရှာလို့ရလဲဆိုတော့ online မှာဘာရှာလို့ရလဲဆိုတော့ binary to decimal လို့เนาะဘာလဲဆိုတော့ရှာလို့ရမှာကြီးအဲ A binary code ကိုကျွန်တော်ရှာလိုက်เนาะအဲ့ဒါ SC2SC2 binary character အဲ့ဒါကိုသူ SC2 ကသူကခုနပြောသူကွန်ပျူတာကိုဟိုဟာထပ်ပြီးတော့ကျွန်တော်တို့ကဟိုဟာလုပ်ရတဲ့သဘောဗျာဟိုဒီကွန်ပျူတာ machine language ကိုရေးဖို့အတွက် standard တစ်ခုထားလိုက်တယ်အဲနိုင်ငံသားပါပေါ့နော်သူတို့အဲလုပ်ရင်းနဲ့ standard တစ်ခုထားလိုက်ပြီးတော့သူရဲ့ SC2 code ဆိုရင် 097 binary ဆိုလို့ရှိရင် 011 ဒါတွေမှတ်စရာလိုမလိုဘူးနော်ဘယ်နှလုံးရှိလဲအမ3လုံးရှေ့မှာ3လုံးဟုတ်6လုံး7လုံးကျွန်တော်ခုနပြောရဲ8 bit ကို1 byte အဲ့တော့စကလုံးလုံးကိုလို့မ8 bit လို့ရတယ် 1 byte 1 byte လို့ရတယ်ဟုတ်ပြီနော်အဲ့တော့ a အကြီးဆိုရင်တော့ပြောင်းပြောင်းရမယ် a အသေးဆိုရင်ဒီလိုသွားတယ်နော်အဲ့ဒါ a to z အဲ့လိုအလုပ်လုပ်ပါတယ်8 bit bit လေးလည်းအလုပ်လုပ်တယ် a အကြီးဆိုရင်သူ့ရဲ့ဟိုဟာပြောင်းသွားပြန်ပါ a အကြီးတူကျွန်တော်ကွန်ပျူတာကနေပြီးတော့8ကိုခံပြီး a ရိုက်လိုက်တယ်တကယ်အဲ့ရိုက်လိုက်တဲ့အခါကျတော့ keyboard ကနေရော signal ဒီလိုထွက်သွားတယ်။01ဥမာကကျွန်တော်က clear set ကိုဘယ်လိုပို့လိုက်လဲဆိုတော့ clear set ကိုပို့လိုက်တာ clear set မရှိဘူး clear set ရှိတယ်။ပြီးတော့မရှိဘူးပြီးရှိတယ်။အဲ့လိုပို့လိုက် signal ပို့လိုက်တဲ့အခါကျလို့ရှိရင် RAM ကနေရောအဲ့တော့ရပြီးတော့ CPU ကိုပို့လိုက် CPU ကနေရောဩသူရိုက်တာ A ပါလားဆိုတာကို तू ကတိပြီးတော့ကာနယ်ကိုပို့လိုက်ကာနယ်ကတစ်ဆင့်ပဲသွားတယ် operating system နဲ့share သွားပြီးတော့ display မှာကျွန်တော်မှာလာပြီးတော့ a ဆိုပြီးလာပေါ့အစင်းစင်းအလုပ်လုပ်ဖို့သိပြီနော်အခုအစံဒီဥစ္စာပါအများကြီးအစင်းစင်း language ပါအဲဟုတ်တယ်ဟုတ်တယ်ဒါကိုကြတော့ခုနပြောဆိုကျွန်တော် machine language လို့ခေါ်တာပေါ့နော် machine အခြေခံအကြဆုံးပဲကွန်ပျူတာမှာအခြေခံအကြဆုံး code ကိုအဲ့ဒါကို binary code binary လို့ခေါ်တယ်နော်အာပြီးတော့ machine တွေအတိုင်းနားလည်တဲ့ဥစ္စာပေါ့နော်အဲ့တော့ဘယ်ပြင်းမှာဒီလေးစီလိုပဲဆက်လုပ်ပြောဘယ်သူတွေကတော့လဲဆိုတော့ကျွန်တော်တို့မှာဟိုဟာရှိတယ်ဟိုဟာprogram တစ်ခုရှိတယ်အဲ့ program ကဘာလုပ်လဲဆိုတော့ကျွန်တော် program မင်းမှာလူတွေကဒီအရာတွေဘယ်လို့မှကျွန်တော်တို့မသိနိုင်ဘူးမမမိနိုင်ဘူးမသိနိုင်ဘူးနော်မသိနိုင်ဘူးနော်အဲ့ program မင်းတစ်ခုရေးလိုက်တယ်ဆိုရင် program မင်းဆိုတာကလူတွေသိတဲ့စာအိမ်နဲ့ရေးတာနော်လူတွေသိတဲ့ဥပမာ example ဟိုဟာ python code တစ်ခုကြောင်းပြောမှာ
အဲ့ဒါမဲ့အစင်းမဲ့ပိုင်စုံကုတ်တစ်ခုကိုကျွန်တော်နမူနာပြရမယ်နော်ပြန် hello wall တဲ့เนาะ hello wall ဆိုတဲ့စာသားလေးကိုကျွန်တော်တို့ကပေါ်ဖို့အတွက် तू ဘယ်လို तू ကုတ်တင်ရတယ်လို့ရိုက်တယ်เนาะเนาะဒီမှာ print hello wall ဆိုပြီးတော့ programming code ကို तू ကဒီလိုရိုက်တယ်ဒါလူတွေနားလည်တဲ့ဟာမလားဟုတ်ဒီအဲ့ဒါလူတွေနားလည်တဲ့ဟာကို programming ကျွန်တော်တို့ကဘာလို့ဆိုတော့ high level language တူခေါ်တယ်เนาะ high level language ဆိုဒါရကျွန်တော်လူတွေနားလည်တဲ့ဟာမလို့ high level language တူခေါ်တယ်အဲ့ဥစ္စာကို तू ကဘာလို့ဆိုတော့ assembly ပြန်လုပ်อ่ะ assembly ပြန်လုပ်တယ်ဆိုတာကဒီကောင်လေးကိုကျွန်တော်တို့ကဘာဖြစ်လဲဆိုတော့ binary code အဖြစ်ကိုပြန်ပြောင်းတဲ့ program ရှိတယ်။အဲ့ program ပြန်ပြောင်းလိုက်တဲ့ခါကျလို့ရှင့်0110တွေဖြစ်ပြီးတော့ကျွန်တော်ကနားမလည်တော့။ဒါပေမဲ့ computer ကအဲ့ဒါကိုပဲနားလည်တာ။တကယ်တကယ် computer မှာအလုပ်လို့ဥမာကကျွန်တော်တို့ program တစ်ခုကိုကျွန်တော် install လုပ်တယ်ခုနတင်းပြူက install လုပ်တယ်။နော်။တင်းပြူက install လုပ်တယ်။အဲ့တင်းပြူက install လုပ်တဲ့ခါကျတော့ .exe နဲ့ဆုံးတဲ့ file တစ်ခုကျွန်တော်တို့ download ဆွဲလိုက်တယ်။အဲ့ .exe နဲ့ဆုံးတဲ့ file က computer ကနိုင်ရိုက်နားလည်တဲ့ file အဲ့တော့ကျွန်တော်တို့ဖွင့်ဖက်ကျွန်တော်နားမလဲ။ဟမ်။ဒါပေမဲ့အဲ့ program ကိုဖြစ်လာဖို့အတွက်ခုနကလိုမျိုးလူတွေနားလည်တဲ့ language နဲ့ရေးတာ။ရေးပြီးတော့မှအဲ့ကောင်ကိုကုတ်တင်ပြန်ပြောင်းလိုက်။ဒါပေါ့လား။0110အဖြစ်ကိုပြန်ပြောင်းလိုက်။ပြန်ပြောင်းလိုက်တော့ computer ကနားလည်ပါအောင်သူ့ double click နဲ့နှိမ့်လိုက်ကော။ဘယ်အချိန်မှာ digit signal ဘယ်လောက်ရပြီးတော့ဘာအလုပ်တွေလုပ်မယ်ဆိုတော့သိပါ။ဒါပေါ့လား။ဟုတ်။နော်။အဲ့ဒါပေါ့ပဲ။ခုနပြောဆိုကျွန်တော်ပြောပါဘယ်ရောက်သွားလို့ဆိုတော့နော်အဲ့တော့ဟုတ်ပြီနော်ကီးဘုဘလိုလှုပ်လှုပ်လဲဆိုတော့ဒီမှာပြအောင် Hello guys this is PJ and today I'm going to tell you how a keyboard works so let's jump inside the keyboard you can see this is Logitech keyboard one of the most popular brand in the world နောက်ကြတယ်ဟိုဘောအဲ့လိုပဲပုံစံမျိုးမျိုးထွက်ကြတယ်ကီးဘုတ်ကြီးကအဲ့တော့ဒီမှာကီးဘုတ်အဲ့လိုခွာလိုက်လို့ရှိရင်အောက်ခြေမှာ net ရှိရယ်ခွာလိုက်လို့ရှိလို့ရှိရင်အဲ့လိုနှစ်ပိုင်းထွက်လာပြီကလဲမှာ rubber ဘူးလေးတွေပါတယ်အဲ့အခါရင်အဲ့ rubber ဘူးလေးတွေကဒီမှာအချက်လိုက်လုပ်ထားတယ်အချို့နေရာတွေမှာအချက်လိုက်မလုပ်တော့ဘူးတကွက်ချင်းစီမှာ rubber လုံးတစ်လုံးစီပါအဲ့တော့ချုပ်ထွက်လိုက်ရင်မသိမဲ့ဖြုတ်ထွက်လိုက်ရင်ဖုတ်အကုန်လုံးထွက်သွားအောင်အဲ့အရာလေးဒီတိုင်းပေါ့ဒီမှာအချက်လိုက်ရှိတယ်အဲ့တော့ပို့လွှဲတယ်ပေါ့ဒါပေမဲ့အားနည်းချက်အားသာချက်ရှိတယ်အချက်လိုက်ကဖြစ်ရင်အချက်လိုက်လည်းပို့ဟောင်းတစ်ခုချင်းထုတ်လေလေ you know it's regain it save very quickly အဲ့တော့အဲ့အောက်မှာဖတ်ခေပြားလေးရှိတယ် you will form a keyboard matrix circuit this is a keyboard matrix matrix circuit ဒါလား keyboard matrix keyboard is like in a mini computer having its own processor and controller processor အသေးလေးသူ့မှာပါပါတယ်တွေ့လား तू ကနေတော့ဒီရရိုက်ထည့်လိုက်တဲ့ဥစ္စာကဒီမှာ तू ကတွက်ချက်သေးတယ်တွက်ချက်ပြီးတော့မှဟိုပို့တာဟို तू က signal တွေလွှတ်တာ तू က0110 signal တွေလွှတ်တာဥမာဒီက keyboard ကတရားကိုနှိမ့်လိုက်လို့ရှင်ပွပွပွဆို तू ကထွက်ပါဘူးပါနည်းနည်းနောက်ဆို तू က A ဆိုတဲ့ညမှာ तू ဟိုဥစ္စာနံပါတ်တွေ automatic ထည့်ပြီးသားတယ်तू တွက်ပြီးတော့မှပို့တာအဲ့ဒါ CPU ကပဲ။ဒါ1 processor processor တစ်ခုရယ် controller တစ်ခုပါရယ်။ So that circuit is control circuit. ဒါကို control circuit လို့ခေါ်တာ။ Beneath this circuit you will find a processor. This control circuit is this control circuit is got connected with all this matrix circuit. So what's matrix circuit အားလုံးလည်းချိန်ဆက်ပါရယ်။ Press a key in keyboard. Suppose you press right here with the help of this elastic pad. Then what happens? နေလာ electric pad လေးရသွားပြီးအဲ့မှာသွားထိရတယ်။ Open circuit right here. ကျူလာ circuit ကိုဖွင့်ပေးလိုက်တာ။ကျူလာအဲ့ဘောကီးလေးကိုနှိမ့်လိုက်တာနဲ့သူအဲ့ circuit နှစ်ခုကသွားပြီးတော့သွားထိရ။ပုံမှန်ဆိုမထိသေးဘူး။အဲ့တော့သူနှိမ့်လိုက်တော့မှအဲ့ circuit ကသွား circuit ပတ်လမ်းပြေသွားတာ။ဆိုတော့က close ဆိုတဲ့အသေးပဲကပိတ်သွားတာပြတာမဟုတ်တော့။ circuit ထိသွား။ circuit ကပြောင်းပြန်။ open ဆိုရင်မှ close ကဖွင့်တာ။မထိဘူး။close လို့ပြောလိုက်ပါလေလို့ circuit နှစ်ခုထိသွားပြီးတော့ CSS ဆီသွားနော် the circuit got closed and this allow it a tiny grunt to go through tiny ရတဲ့ဆင်းနဲ့ the send information to information ပို့လိုက်တယ်တဲ့ and that is compatible with the ROM of computer read only memory so here we go and if you want to just read only memory ကိုလှမ်းပို့လိုက်တာ just bad then you will
CPU RAM ya udah, one part of the circuit is right here. There's one part of the circuit is right here and one part of circuit is right. Na pai chi ya. Yeah. Tu ma sakit bya le na pai chi. Eh na khu thi hu da wa ni ba. Pi cha le. Between these two plastic foil. No? Okay. And this is the earthing of this circuit. အောက်ကတော့ဘာမှမဟုတ်ဘူးခုခဏပြောသူကီးဘုတ်ဦးဦးပါပေါ့အမာခံပေါ့နော်ဒါပါပဲโอเคဒါလည်းနော်ရွှေရှင်းတယ်အဲ့ဒါဒီကီးဘုတ်တွေကိုအောင်ဖြုတ်ချင်တယ်ဆိုလို့ရှိရင်ကိုကမှအဟောင်းနှမ်းပစ္စည်းဆိုင်ရှိတယ်အရင်ကတော့ဘိန်းသားနှမ်းခေါ်တာပေါ့မျိုးမျိုးထဲမှာကိုကမှတော့အခုတောင်းလို့မှာဆိုဘယ်နှမ်းမှာရှိတယ်ဆိုဟိုမှာစီးဒီမဲ့ဟဲ20ခုနဲ့လေကြာစီးဒီမဲ့တောင်းတာမှာအမအဟောင်းနံရှိအမကီးဘုတ်ကိုသွားခွဲကိုအောင်ခွာလို့ရနော်ဟိုဟာအဟောင်းနံမျိုးထဲမှာစားလို့ရှိလို့ရှင်ဟိုသွားအောင်ပဲဘိန်းသားလည်းမရှိတော့ဘူးဟိုဟာရောက်သွားပြီစိတ်ကန်းတာလမ်းအကန်တာလည်းတော့သွားအမသွားပြီးတော့ကီးဘုတ်ကိုသွားခွဲအမခွာကြည့်လို့ရနော်ဟုတ်ပြီကီးဘုတ်မောက်ပြီးတော့မောက်ကီးဘုတ်မိုက်အဲမိန်လေးနဲ့လောက်တာဘယ်လိုလုပ်လဲနော်ကီးဘုတ်တွေဘယ်လိုစေးမလဲပြီးလို့ရှိရင်ကီးဘုတ်ဆေးုံဆေးနေနေအမှဟိုဟာရှိရဲအမှကျွန်တော်ကဟိုဟာဗီဒီယိုဖိုင်ပြလိုက်ပြီနော်ကျွန်တော်တို့လက်တွေဆေးပြနေရင်မလိုအပ်ဘဲနဲ့ကြာအောင်နော်ချက်ပါဒီကကီးဘုတ်ဝင်ဆေးနေတော့ I will show you how to clean your dirty old ဆေးုံဆေးရွှေရှင်းပါလေအဖုံလေးရှိရဲdirty in the background is very dirty. ဒီကောင်ရဲ့ညပယ်ကျွန်တော်လည်းကြော်လိုက်တော့အဲ့တော့သူ This is the keyboard. See, security program. နော ကျွန်တော်ကဒီလိုနဲ့ဖြုတ်ပြီးတော့မှဒီလိုမှောက်ပြီးလှန်လိုက်ရပါဖြစ်လေအကုန်ကျွတ်ထွက်သွားတာသူကဒီလိုလေးလှုပ်ပြီးတော့ဒီလိုလေးဆွတ်ချင်တော့နော်အဲ့ဒါလေးကဟိုနေနေဘယ်တော့တော့မလုပ်ပြန်နိုင်ဘူး You can start the cleaning process ရှင်းပါဘူးလက်တော့ကီးဘုတ်တွေဆေးတာကျွန်တော်အဲ့လိုဆေးလို့မရဘူးသူဘက်ကင်းပြင်လာလို့မဟုတ်ဘူးဖြုတ်ရတာဟဲ့အဲ့အားလေးခွာခွာပြီးလို့ရအဲ့အားလေးပြလာဒီဒီဈာရည်တွေမှာညက်နေတာဒါတော့ဒီဈာမညက်နေအဲ့အားလေးကိုကျွန်တော်ထောက်ထားလိုက်ရမယ်ဒီအက်ကလေးလေးတွေဖြုတ်ထုတ်ပြီးတော့ဆေးလို့ရရေနဲ့ဆေးထားလိုက်ဒီကဘာဘယ်ကင်းကလေးလာလဲထုတ်ထုတ်ဟဲ့တော့မှဘယ်ကင်းကလေးလာရှိနေတော့အဲ့အားလေးထုတ်ထုတ်ပြီးမရဘူးဆိုရင်ရေနဲ့လာဆုံးတော့ရေနဲ့ထားလိုက်ဟဲ့ပြီးရင်ဘယ်နဲ့ဆေးချရေနဲ့ဆေးချမယ်ဟာဟုတ်ပြီအချောက်ခံတယ်ဆက်ကြည့်ပြီးရင်ဟိုဟာလေးကာပါလေးပြန်ထည့်ပြီးပြတော့ဘာမှ brand new ကြီးလို့ပြောတာဟုတ်ကဲ့ဒါဆိုတော့ဟိုအရင်ဆုံးသူ့ရဲ့ model နံပါတ်တစ်ချက်ပြောပြီး50 50 3000 CV ပဲဟိုမှရွေးတယ်တဲ့မမော်ဒူဟုတ်ကဲ့ဘာမှခြေပါဒီတော့တက်လာဒီရဒီရဒါ inspiron inspiron 15 15ဘယ်လောက်တောင်းလဲဘယ်လောက်တောင်းလဲ3000 3000 inspiron အဲ့ပါဒီပါသူစပေါ်ပြီနော်နော်အဲ့ပါ3000 cc ရ replacing keyboard 7000နော်ကီးဘုတ်ကိုဘယ်လိုဟိုဟာဖြစ်မလဲဆိုတော့အမ YouTube ကြည့်ပြီးတော့ကိုအဲ့မှာကိုရဲ့ဟိုဟာကိုလှော်တာလို့တော့ကျွန်တော်ဆိုရင်ကျွန်တော်အသင်းဘက်ကိုချိန်ပန်များစွာဖြုတ်ခူးတယ်ဖ
ဖြုတ်လိုက်တယ်လည်းလည်းဖြုတ်လိုက်ဖြုတ်လိုက်တယ်အကုန်ချုပ်လို့ပေါက်ခဲ့ကုန်เนาะအဲ့တော့ခုနကပြောဆိုကိုယ့်ရဲ့တီးတီးကြကြလေးထွက်ချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ model number နဲ့ရိုက်မှာကိုယ့်ရဲ့ laptop ပဲအဲ့မှာသူကြည့်ဖို့ဘယ်လိုဖြုတ်မလဲဆိုတာအဆအဆုံးပါတယ်ဒါကျွန်တော်မပြတော့เนาะအချိန်ကိုအင်တာနက်အကုန်လုံးမဟုတ်အချိန်ကိုမခံနိုင်လို့เนาะအဆအဆုံးဘယ်နဲ့ဖြုတ်ရမှာလဲဆိုတာပါတယ်ပြီးရင်ဘယ်လိုဖြုတ်ရမှာလဲဆိုတာအဆအဆုံးပါတယ်အဲ့တော့တခုခုလုပ်တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့laptop ကိုမတည်သေးတဲ့အရာတခုပေါ့လုပ်တော့မယ်ဆိုအင်တာနက်ကိုပဲအားကိုးအောင်အင်တာနက်မှာအကုန်တော်တော်များရှိတယ်အတိအကျတီးတာ keyword ကိုတီးဖို့အရေးကြီးတယ်နံပါတ်1ကိုရှားမဲ့ keyword ကိုတီးဖို့အရေးကြီးတယ်ပြီးလို့ရှိရင်တီးကြတဲ့ model နံပါတ်တီးဖို့လို့နော်အဲဒါဆိုရင်အဲ keyword ကိုဖြုတ်တတ်ပြီ model နံပါတ်တွေကိုမှာရှားတယ် key ဟမ်ကိုယ်ကမှာရေးတာလေဒီမှာလေဒီမှာဟုတ်ပါဦးဒါ Dolby Sound Systemဖင်มาပါလိမ့်မယ်ဥပ္ပဥပ္ပมาပါလိမ့်မယ်ကိုယ်ကပါနားကိုယ်ကဟုတ်ပါအစ်စာเนาะအစ်စာ model number ကဘယ်လောက်လဲဆိုတော့ V5 4 4 7 1 C ဒီ model number ကဒီမှာ M S 2360 ကိုနည်းအောင်ပါเนาะပါလာဒီမှာ Inspiron 14ตัวอินสปอร์ต14อปอมาเนี่ยมาพี่ล่ะเนาะอปอมาเนี่ยมาตัวเออแล้วกูรู้ว่าตัวเนี่ยมาอปอมาป่าเลยมา H250 Tin Back H250 ဒီမှာမတ်ပုံမှာကြတော့မတ်ပုံမှာကြတော့ဖင်มาပဲကြည့်ရမှာเนาะမတ်ပုံမှာဖင်มาကြည့်ရမှာမတ်ပုံမှာဘာပါလဲပါလဲမှိန်ရလို့ပါဒီမှာအရှိမှာမဟုတ်ဘူးဖင်มาเนาะမတ်ပုံ Pro ဟာသူရဲ့စူပါရှိတယ်စီရဲ့နာမည်ပေးမှာပြောနော်အဲ့ဒါစာချုပ်ပြီးဖတ်ပြရအောင်အဲ့လိုအပြင်ကိုယ့်ရဲ့ဟိုဟာကိုဖြုတ်တော့မယ်သေးတော့မယ်လုံးတော့မယ်ဆိုလို့ရှိရင်အဲ့ဒါကိုတစ်ချက်ကြည့်ပြီးတော့ monitor တော့ကြည့်ပြီးတော့ online မှာအရင်ရှာအဲ့ဒါကိုဟာတစ်ခုတည်းမဟုတ်ကွန်ပျူတာတစ်ခုတည်းမဟုတ်ဖုန်းဟာဆိုဥအောင်ပြင်လို့ရတယ်လုံရဲရင်ပြောတာကျွန်တော်တော့လုံရဲတယ်ချတယ်ဖုန်းဟာကိုဟာဥအောင်လုံရဲတယ်ဒါပေမဲ့ကျွန်တော်မိမဖုန်းတော့ကျွန်တော်မသိဘူးကျွန်တော်ရှင်းလို့ရတယ်အဲ့ကိုဟာဒီကိုရှင်းလို့ကိုသမားလို့ရတယ်အဲ့တော့keyboard mouse travel shooting ကို travel shooting အကြောင်းကိုကျွန်တော်ပြပြမယ်။သူက travel shooting ဆိုတဲ့အဓိပ္ပာယ်ကဘာပြောလဲဆိုတော့တင်တာတကုံတစ်ခုဖြစ်လာရင်ဖြည့်ရှင်းတာကို travel shoot လို့ခေါ်တယ်။ဟုတ်ပြီနော်။အဲ့ဒါကနီးပညာအခေါ်ပေါ့။တခြားနေရာတွေမှာရှိမရှိတော့မသိဘူး။နီးပညာမှာတော့ travel shooting ဆိုတာတင်တာတစ်ခုဖြစ်လာပြီအဲ့ဒါကိုဖြည့်ရှင်းတာကို travel shooting လို့ခေါ်တယ်။တခြားနေရာမှာတမ်းမသိမှတုံးတာ။မတုံးနဲ့ဆိုနော်။အဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ travel shoot လုပ်မယ်တဲ့လုပ်မယ်ခါကျလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ကျွန်တော်ပြောမယ်เนาะ data mine အလွယ်ဆုံးနီးလန်းနဲ့ဆုံးဖြတ်မယ်เนาะ keyboard အလုပ်လုပ်လားမလုပ်လားဆုံးဖြတ်တာကတဲ့ cap lock ကျွန်တော်တို့ကကစားကြည့်မယ်ဒါမှမဟုတ် nan lock key ကိုကစားကြည့်မယ်တဲ့အဲ့လို cap lock သုံးဖို့ nan lock key ကိုကစားလို့ရှိရင် keyboard ရဲ့ဒီဘက်တော့မှာမီးလေးတွေရှိပါတယ်အဲ့မီးလေးသုံးခုကလင်းပါလိမ့်မယ်ခုန internet မှာကျွန်တော်ဒီမှာ key လေးသုံးခုမီးလုံးလေးသုံးခုရှိတယ်အဲ့မှာ nan lock နဲ့ nan lock မီးလေးလင်းလာမယ်အဲကပ်လော့ဝင်ကပ်လော့မီလင်းလင်းလာမယ်တိရမှာကီးဘုတ်တွေအများဆုံးသုံးနေမှာနမူနာအောင်ပြပြရအောင်ပါနော်ကီးဘုတ်ရှိရဲ့ဟိုဟာလဲပြုံးမှာရှိရဲ့နော်ပြီးတဲ့ခါကျတော့ရှိရဲ့ပြီးတဲ့ခါကျတော့ဒီမှာ laptop တွေမှာကီးဘုတ်လုံးမလို့ဆိုတော့နည်းနည်းဆန်းရခက်တယ်ဒီမှာ desktop ကီးဘုတ်တွေမှာလုံးတယ်နောက်တစ်ခုကပါလဲမဆိုတော့ insert လာမယ်နော်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့မီးလုံးလေးတွေကိုကစားကြည့်ပြီးတော့အဲ့ဒါရဲ့ link page အပိတ်ခွင့်လောက်တယ်ဆိုလို့ရှိရင်ဘာဖြစ်လဲအကြမ်းမြင်အားဖြင့်ကျွန်တော်တို့ကအလုပ်လုပ်တယ်လို့ယူဆရတယ်။အဲ keyboard mouse travel shooting လုပ်တာ။နော်။မောက်ကြတော့ဒီမီးလေးလင်းမင်းကျွန်တော်ကရှိုးတာ။နော်။ဒီမီးလေးမင်းမင်းရှိုးတာ။နော်။အဲ့ဒါပြန်ကြီးတက်နေတယ်ဖြုတ်ပေးလိုက်တော့။ PC keyboard ပေါ့တဲ့။ coffee တွေဘာညာပြီးกว่าຫມောက်ကုန်တယ်ပေါ့။ဒါပေမဲ့တချို့ဟာတွေကကျွန်တော်ပြောတချို့ဟာတွေကသူကဒီဟာကဘာကိုပြောချင်တာ TV ကိုဆက်ပြီးပေါ့ဟောကွန်မွန်တခြားဘုံသုံးတဲ့ device တွေရှိသေးတယ်နော်တခြားဘုံသုံးတဲ့ device တွေတောင်းအောင်ပြောပြမယ်အမ input device တွေတဲ့ input device တွေမှာဆိုဘာဖြစ်လဲဆိုတော့ကွန်ပျူတာမှာအပိုင်း၃ဘိုင်းရှိတယ်နော်အပိုင်း၃ဘိုင်းရှိတယ် input အပိုင်း၃ဘိုင်းမဟုတ်ဘူးနော်ဘိုင်းရှိနော် input နဲ့ output နဲ့ရှိမှာပေါ့နော် input device တွေကဘာတွေရှိမလဲဆိုတော့ရှင် mouse ို keyboard တို့ဒီကနေတော့ input ဆိုတာ data တွင်းလိုက်တာနော် data တွင်းလိုက်တာဘယ်ဟာ hard disk ကလဲမဟုတ်လေထိုးတဲ့ hard disk ဟုတ်ဟဲ့ဟုတ်ပြီ
ပြီးလို့ရှိရင်ဒီမှာ join stick เนาะဂိမ်းစားတဲ့ဟာအဲ့ဟာလေသူက signal ပို့တာပဲเนาะအဲ့ပြီးတော့ဒီဘက်ကကျတော့ဟိုဒီ drawing ဆွဲတဲ့ pad လေးတွေတည်တယ်မှာပြီးတော့ electronic signature ထိုးတဲ့ဟာတွေရှိမယ်ပြီးလို့ရှိရင်ပင်းကားစကန်နာတွေရှိမယ်အဲ့ဟာတွေက input device တွေအားလုံးပဲ output device တွေကဘာလဲဆိုတော့ဒီဘက်က printer ဥပမာ hard copy ပြန်ထုတ်ဖို့ printer display ကြတော့ display တွေကြတော့ screen ပြန်ပြတာပို့အဲ့တော့ output ပဲပေါ့ပြန်ထုတ်ပြတာလေပြီး speaker အတန်အောင်ပြန်ထုတ်ပြမယ် microphone ကကြတော့ input device speaker ကကြတော့ output device ဟုတ်တယ်နော်ကျွန်တော်ဒီကနေပြီးတော့ keyboard mouse ကနေ input ထည့်လိုက်တယ်ပြန်ပြမယ် display က output device နော်ဒီကနေပြီးတော့ရှိတဲ့ electronic document တစ်ခုကို print ထုတ်လိုက်မယ်အဲဒီကနေပြီးတော့ mouse တွေပါနေ input တွင်းပြီးတော့ print ထုတ်လိုက်တယ်ဥပမာကနေ printer နဲ့ပြန်ထွက်လာမယ် output device နော်ဟုတ်ပြီအဲ့ဒါတွေက input device နဲ့ output device အကြောင်းကိုနည်းနည်းရှင်းပြတာပါဒါရေမလို့တော့နော်ကျွန်တော်တို့ဘာကုတ်စကန်နာတို့ဘာလို့ကြာတာဗာ input လာတော့ဗာအောက်ပေါ်လာဘာကုတ်စကန်နာစကန်နာအောက်ပေါ်ဟုတ်လို့လား input ဟုတ်လားစကန်ဖတ်ပါဖတ်ပြန်ပြန်ပါမယ် display မှာဟုတ်လား input လေ input စကန်နာလေးစကန်နာဖတ်ပြန်သူလည်းဟုတ်အဲ့ဒါဟုတ်ဖတ်ပြန်ပါလေ तू ကဖတ်ပါတော့ဥမာကျွန်တော်တို့ကကျွန်တော်တို့မှာပစ္စည်းတစ်ခုမှာအဲ့မှာဘာကုတ်လေးရှိရမလားအဲ့ဘာကုတ်လေးအလုံးလုံးကြောင်ပြီးရင်နောက်ကြပြောပြမယ်အဲ့ဘာကုတ်လေးကိုကျွန်တော်အဲ့မှာစကန်နာမှာသွားပို့လိုက်စကန်နာကဒီကောင်ဖတ်လဲဖတ်လိုက်ပြီးတော့ data တစ်ခုသူရသွားအဲ့ data ကို तू ကဟိုကွန်ပျူတာကိုလှမ်းပို့လိုက်အဲ့တော့ तू က input ပေါ့သူ့ရှိတဲ့ data ကိုရောက်သွားပြီပြောလို့ရှိရင် तू ကနေဟိုဘက်ကိုထုတ်ပေးလိုက်တယ်လို့ပြောလို့ရတယ်လူနဲ့လူကိုစန္ဒာထားပြီးတော့ပြောမယ်လူကိုစန္ဒာထားပြီးပြောမှာတော့ပါ input output ဆိုတာလူကဗဇက်ကစားတယ်ခင်ဗျာအဲ့ဝယ်စင်အဲ့ဝယ်စင်ရအဲ့အစားအသောက်ကိုပဇက်တဲ့ထဲဖို့အစားအသောက်ကိုဘသူကယူလာလဲဆိုတော့မစင်းစားလို့မျိုးစင်းစားကြမှာမဟုတ်ဘူးဖမ်းပါဦးကပဇက်တဲ့ထဲလိုက်လိုက် input အဲ့ဒီသဘောကနော် VR head ဆိုတာလည်း VR head ဆိုတာကခဏပြောကျွန်တော် VR ဒီကျွန်တော်ဒီ 3D ပါကြီးတယ်မျက်မှန်လေအဲ့ဒါဟာမျိုးလေးရှိတယ် touch pad ဘာညာအစားရှိပြင်ရှိပေါ့နော် signature pad game controller camera webcam မသိတာမရှိဘူးနော် microphone headset projector input လား output လား output ဟုတ်အေးစားနေဆိုရရအေးစား input input ဟုတ်တယ်ဟုတ်ပြီတော့တော့ magnetic reader chip reader တွေကတော့ input အေးဟုတ်တယ်နော် reader ဆိုတော့ scanner အတူတူပဲအဲ့တော့ဒီမှာအမဘာကုတ်ပြလားဘာကုတ်ရှိတယ်ကျူဟာကုတ်ရှိတယ်အဲ့တော့အဲဘူးဒုရအနေနဲ့ကျွန်တော်ပြောပြမယ်အဲဘာကုတ်တွေကျူဟာကုတ်တွေဘယ်လိုလုပ်လို့လဲနော်အောင်ဘာကုတ်ဝတ်နော် This is barcodes in one lesson. Barcodes are found on virtually all products that you see in any store. When a laser from a computer scans a barcode, it's actually scanning through a series of 95 evenly spaced columns. ဒီလားကျွန်တော်အဲ့ဘာကုတ်လေးအစားဘယ်လိုလုံးလို့လဲကျွန်တော်မသိဘူးလားအဲ့ဒါအဲ့ဘာကုတ်လေးအခုလုံးလို့လဲဆိုတော့ပြပြ तू က speed လေးအဲ့ဒီမှာအပေါ်ဆုံးတန်းအောင် तू ကတက်လား तू ကပြလိုက်တယ်အပေါ်ဘက်ကမှာ तू ကဘာကုတ်လေး speed လေးတူကရှိတယ်အမဲအောင်ရှိတဲ့ line ဆိုလို့ရှိရင် data ရှိပြီးတော့အမဲအောင်မရှိတဲ့နေရာဆိုရင် data မရှိဘူးအဲ့တော့အမဲအောင်ရှိတဲ့နေရာကိုကျွန်တော်ကဘာလဲ1ပေါ့အမဲအောင်မရှိတဲ့နေရာအဖြူနေရာကို0အဲ့တော့ဘာဖြစ်မလဲဆိုတော့ဖတ်ကြည့်လိုက် 1 0 1 0 0 0 1 1 0စရင်းမင်းဖတ်ပါဘာဖတ်တတ်ပြီမလားchecking to see if each one of those columns is reflecting a lot of laser light or virtually none. Computers only understand ones and zeros, so any of the columns that reflect virtually no light are considered a 1. And any of the columns that reflect a lot of light are considered a 0. Probably the reverse of what you might expect. So in this example, the computer begins reading the columns from left to right. The first column reflects virtually no light, so it considers that a 1. The next column reflects a lot of light, so it considers that a 0. The third column is like the first. It reflects virtually no light, so it also considers that a 1. The fourth, fifth, and sixth columns all reflect a lot of light, so they are all considered zeros. The computer continues reading the columns all the way across the barcode and comes up with a number that is 95 digits long, full of ones and zeros. These ones and zeros are then grouped into 15 different sections. 12 of these sections are used for the numbers that you see at the bottom of the barcode. The other three are used as guards.
These guards let the computer know one set of codes, and the numbers on the right are identified based upon another set of codes. These codes are different because the computer needs to know. Left side ne, right side ne, nam yo chi pyo error check le pa, da. No? Error check ne. Reading the barcode from left. Right, scan along load da ba. Error. The barcode is being read upside down. It figures that out based upon how much the computer. So we'll go ahead and plug in the numbers from our barcode, and we come up with a final total of 23. We then is 30, and 30 minus 23 is 7. So we know that we have read the barcode correctly. So now you've learned barcodes in one lesson. Okay, now let me know. Come on, Dimaku, a barcode, a little bit. Be a two ago, let's go back one later. No? ကျူအားကိုလည်းဒီတိုင်းပဲပြီးနောက်တစ်ခုကကြတော့VR headset เนาะဒီမှာဒါ VR glass လို့တယ်ပြီးလို့ရှိရင် headset ဒါတော့ပုံလေးရှောက်ပြတာပေါ့เนาะKVM 6เนาะ KVM 6ဆိုတာလည်းအဲ့လိုပဲဟိုဟာ data တွေအဲ့လို input output တွေလို့ device เนาะ8 bit group together as a byte တွေ့လားခုနကတော့ကျွန်တော်ပြောခဲ့တယ် binary bit ကြောင်းသူကပြောတယ်အဲ့မှာ binary bit ကြောင်းသူကလည်း8 group တစ်ခုကို8 bit နဲ့တွာတွာပြီးတော့8 bit နဲ့1 byte အဖြစ်သူကဖွဲ့စည်းထားတယ်တဲ့နော်အဲ့တော့ဒီမှာ1 8 bit ရှိပြီးတော့1 byte မှာ8 bit ရှိတယ်နော်အဲ့တော့သူဆက်သွယ်ချက်လေးကျွန်တော်ပြောပြမယ်နော်အဲ့တော့တောင်စင် byte ကို kilobyte ဟုတ်ပြီနော်တောင်စင်က1 kilo နော်အဲ့တော့ကျွန်တော်တို့ internet မှာကျွန်တော်တို့အများနဲ့ခေါ်နေတယ်ပြီးလို့ရုံးမှာကွာ internet ဘယ်လောက်တက်လာလဲ internet ဘယ်လောက်တက်လာရုံးမှာမဟုတ်လေ internet ဘယ်လောက်တက်လာလဲဆိုတာ bandwidth ဘယ်လောက်တက်လာလဲဟမ်အဲ့တော့ရုံးဒီဆိုင်ပါဆိုရင်တက်တီမီဂါဘစ်ပါစက္ကန့်နော်အဲ့တော့ဒီမှာမီဂါဘစ်ဆိုတော့မီဂါဘစ်ဆိုတော့မီဂါဘိုက်မဟုတ်တော့ကျွန်တော်တို့ကမီဂါဘစ်နော်မီဂါဆိုရင်ဘယ်လောက်လဲ1 million 1 million bit ပါစက္ကန့်ကျွန်တော်မှုဘစ်ပါစက္ကန့်ဘာဥပမာလို့ဆိုလို့ရှိရင်ဒီဟိုဟာနဲ့ပတ်သက်ပြီးတော့နက်ဝက်နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဘစ်တင်တဲ့အလုပ်လုပ်တယ်နော်ဟိုဟာဂီဂါဘစ်ပါစက္ကန့်နဲ့အလုပ်လုပ်တယ်မီဂါဘစ်ပါစက္ကန့်နဲ့အလုပ်လုပ်တယ်နော်ဘိုင်းနဲ့အလုပ်လုပ်တယ်ဆိုတာအရင်မြင်ပါနော်နော်နော်ဘစ်ကိုပဲအစ1000ဆိုလို့ရှိရင်ဘိုင်းဖြစ်သွားတယ်ဟုတ်နော်အဲ့တော့10001000ကိုသာပြူတာကကီလိုဘိုက်နော်ဥမာဆိုကြပါဆိုတဲ့ဒီမှာ1ကီလိုဘိုက်ကိုတဲ့10224ဘိုက်ရှိပါတယ်တဲ့အတိအကျက1 kilobyte မှာ1024 megabyte ရှိတယ်။ဟော1000နည်းနည်းလေးကျော်တယ်။1024အဲ့တော့အတိအကျပြောရအောင်1024ရှိတယ်ကွာ။အဲ့ဒါနီးပြီနဲ့အခေါ်ပေါ့။အဲ့လူတွေကတော့1000ပဲအဲ့လိုပဲပြောကြတယ်။24ကိုထည့်မတွေ့ဘူးနော်။အဲ့တော့ 2B8Z အတိအကျရှိတယ်နော်။ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကနီးရတဲ့တောင်စင် issue calculation တောင်စင်နဲ့ပဲနီးရတဲ့ပြောကြရတယ်။1 million byte ဖြစ်သွားတဲ့အခါတိုင်းနော်။ခုနကတော့ဟုတ်လား1000နေပြီးတော့1 million ဆိုတော့ဘယ်လောက်1000ဖြစ်သွားတဲ့အခါကျရင် megabyte ဖြစ်သွားတာဟုတ်ပါဘူး1000ဟုတ်ပါဘူး million ဆိုတော့ဟိုကဖြစ်သွားပြီတန်းဆိုလို့ရှိရင် and megabyte အဖြစ်ကိုပြောင်းသွားတယ်အဲ့တော့ဘယ်လောက်ဖြစ်လဲဆိုတော့အဲ1048576 byte ရှိတယ်နော် 1 megabyte မှာနော်ဒါပေမဲ့940 megabyte ဆိုလို့ရှိရင်940 MB လို့ရေးပါတယ်သူဟိုဟာကို byte ကမဟုတ်ကြောင်းမဲ့တော့ bit ဆိုလို့ရှိရင် b အသေးနဲ့ရေးပြီးတော့ byte ဆိုလို့ရှိရင် b အကြီးနဲ့ရေးတယ်ရှိတော့ kilo တို့ mega တို့ပါလို့ကြတော့ရိုးရှင်းတယ် k ဥမာသူဒီမှာ kb လို့ရေးတာကအဲ့ဒါကဘာဖြစ်မလဲဒီ kb လို့မြင်တယ် byte kilobyte เนาะ kilobit မဟုတ်တော့ kilobyte kilobit လို့ရေးရှင်းလို့ရှိရင် kb အသေးရဲ့ရေးတယ်เนาะဒါဆိုရင် megabyte နော်ပြီးလို့ရှိရင်ပါရရှိမယ်ဆိုတော့ထပ်ပြီးတော့ထပ်တိုးသွားရင် 1 billion byte ရှိပြီးတော့အဲ့မှာ 1 gigabyte မှာ 1 billion byte ရှိတယ် GB နဲ့ပြောတယ်ဟုတ်နော် 1 GB နော်ဒီ 1 G လို့လည်းရေးတယ်ဆိုကြတော့နော်ဒါတော့ 1 GB ရပူပန်းတယ်နော် 1 ပြီးလို့ရှိရင် trillion byte ကြတော့ terabyte လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ကပါလဲဆိုတော့ဟိုဟာဒစ်လုံးဟိုဥမာ 1000 GB ရှိရလို့ပြောလို့ရှိရင် terabyte ကိုသုံးတာ1 TB ဆိုရင်အဲ့ဥစ္စာကိုသုံးတာတိပြီလားတာရာဘိုက် TGBG 1 TB
ားတာပဲရှိတယ်ဟက်တစ်ဒူးတာတာပဲရှိတယ်ဟက်တစ်ဟုတ်ပြီနော်နားလဲနော်ယူနစ်တွေဆက်ဆွဲတယ်သိပြီနော်ဆောင်းတစ်ဆောင်း GB လေးပြောလဲဟုတ်တော်ဒီလိုပေါ့ဟိုဟာသူကိုပုံလေးနဲ့လက်ကားပြတာပါဒီလိုပဲအသိမလေးတစ်ပင်ရှိတယ်ကီလိုကီလိုဘိုက်မော်မနော်နော်ပြီးတော့ဒီမှာကျတော့အမေဂါဘိုက်ကျတော့ဘာဖြစ်လဲအသိမလေးများလာပြီမီလီယံနဲ့ချီပြီးတော့ရှိလာပြီဘီလီယံကျတော့ဂီဂါဘိုက်ကျတော့ဘာဖြစ်လဲဆိုတော့တစ်တော့အုပ်ကြီးလိုဖြစ်သွားတာထရီလီယံကျတော့ဟိုဘာဖြစ်သွားလဲပင်လေကြီးနော်ပင်လေကြီးဖြစ်သွားတယ်ဟုတ်ပြီပြီးတော့သူရဲ့ဆက်သွယ်ချက်လေးတွေရှိပါတယ်ဒီမှာနော်ကီလိုဘိုက်1000ဘိုက်ကိုဘိုက်ကိုနော်ကီလိုဘိုက်လို့ခေါ်ပြီးတော့မီဂါဘိုက်ဂီဂါဘိုက်တာရာဘိုက်ပြီးရင်နောက်တစ်ခုကပီတာဘိုက်ပီတာရဲ့ဘိုက်ပေါ့နော်ပီတာရဲ့ဘိုက်ပြီးစပိုင်ဒါမန်ပေါ့စပိုင်ဒါမန်ဘိုက်ပဲပြီးရင် extra ဘိုက်နော် EB ရှိမယ်ပြီးရင် Zeta ဘိုက် ZB ရှိမယ် YB ရှိမယ် Yoda ဘိုက်ဟုတ်ရောအဲ့တော့အမှအများကြီးပဲတူတူသက်ပါက80ဘိုက်ရှိတယ်တူတူပါ70အဲ့တော့ဘာလို့လဲတူတူပါက10 20 30 40 50 60 70 80အဲ့လိုသွားတူတူပါက10သက်စီတူတူပါနော်ဖုန်းဝင်လို့လိုက်လို့ပါဗါလဲဟုတ်ပြီနော်ရပြီနော်ပြီးတော့ frequency ကိုကြတော့တဲ့ကျွန်တော်တို့ကfrequency ကလည်းအရေးကြီးပါပဲ frequency ကိုကြတော့ကျွန်တော်တို့ကဘာလဲဆိုတော့ဒီမှာ b အသေးနဲ့ b အကြီးကြောင့်ခုနကျွန်တော်ရှင်းပြပြီးပါတယ်ဒါမလို့တော့เนาะပြီးတော့တကယ်ကြတော့ frequency ကိုကြတော့ hz ဆိုတာဘာလဲဆိုတော့ hertz เนาะ hertz ဥပမာဆိုတာဘာအဲ့ဟာက second per second ကိုပြောချင်တာတဲ့တစ်စက္ကန့်မှာ second တစ်ခုဖြစ်သွားတာပေါ့ဥပမာဟိုဟာဆိုကျွန်တော်က physics မှာသင်ခဲ့ရတယ်ဆယ်နှစ်လုံးက physics မှာ line ကုန်းနဲ့ line quantum ရှိတယ်အဲ့နှစ်ခုပေါင်းမှ1 cycle ဖြစ်တယ်လေ1 cycle အဲ့လို1 cycle ကိုဟို hash လို့ခေါ်ပြီးတော့အိမ်ကြီးတွေမှာ cycle ဘယ်လောက်ရှိလဲ60 mega 60 hash ရှိတယ်အိမ်ကြီးတွေကအဲ့ဒါတစ်စက္ကန့်မှာအချိန်60ပိတ်လိုက်ခွင့်လိုက်လို့ဒီကြောင့်ညာနော်ကျွန်တော်တို့ဒါမဲ့တစ်စက္ကန့်မြင်နေရတော့ဉာဏ်မြန်လို့เนาะတစ်စက္ကန့်ဆိုတာခဏလေးအဲ့ခဏလေးအချိန်60လုံးလုံးအဲ့တော့ကျွန်တော်တရားတော်ထပ်ပြောမယ်ဆိုလို့ရှင်เนาะလူရဲ့လူရဲ့စိတ်ကတစ်စက္ကန့်တစ်စက္ကန့်ပဲဆိုတော့တစ်စက္ကန့်မှာဂရေတသိန်းကျော်ဖြစ်တယ်ဂရေတသိန်းကျော်ဒါဖရာဟောเนาะကျွန်တော်ဟိုနောက်ပြောဆိုတော့ဟိုဘုသူဒရာရအောင်ပြပြတာပါရုပ်က980ကျော်980ကျော်ဖြစ်ရုပ်ကနည်းနည်းနှေးတယ်စိတ်ကပုံမြင်အဲ့အတိအကျတော့ကျွန်တော်ဒါလေ့လာကြည့်သူကစိတ်ဝင်စားရင်လေ့လာကြည့်စိတ်တွေအရင်မြင်တယ်ကျွန်တော်ပြောပြနော်အဲ့တော့ဒီမှာကြည့်နော် note တဲ့ note သတိပြုရမှာတော့ကျွန်တော်က capital letter b ကတဲ့ byte ကိုညွှန်းဆိုပြီးတော့ lower case b ကကြတော့ big ကိုညွှန်းဆိုတယ်အဲ့ဒါကျွန်တော်တို့အမားတက်တဲ့အမားလေးမားတာရှိတဲ့ unit မလို့သူကြတော့မတဲခွဲဘူး mega byte မှမကြည့် mega byte မှမကြည့်အဲ့လိုတိုင်ပတ်သူကသူပြောလိုက်တယ်မားမင်း internet speed ဘယ်လောက်ယူထားလဲကတိုင်း mega byte per second မှန်တယ်ဆိုတော့တမ်းမီကဘိုက်ပါ second အဲ့လိုရောမှားကုန်တော့မသိမှာအဲပြီးတော့အဲ့တော့ follow လိုက်လို့နာတမှုကစားလုံးနေတော့ပြီးလိုက်နော်သူက safety is cover in each chapter chapter တစ်ခုချင်းစီမှာ safety ကကျွန်တော်တို့က safety ကအရေးကြီးတယ်နော်ဟိုအဖေးရမယ်တဲ့ပြီးတော့ especially in chapter 5မှာတဲ့เนาะ chapter 5ဆိုတော့နောက်စကားစာအုပ်လို့ပြောတာเนาะ chapter 5မှာလာမယ်အဲဒီစာအုပ်မှာ computer repair ဟာအကြောင်းမပါဘူးတဲ့เนาะအဲတကယ် computer 5မှာဆိုလို့ရှိရင် before beginning any pc service pc service တစ်ခုခုကိုမလုပ်ခင်မှာ remove jewelry ဆိုပါကြောင်းရယ်လေးမဆုတ်တွေပါဝတ်ထားဖို့ပထားဟုတ်တယ်နိုင်ရေးပါတွေမဝဲရဘူးလက်စွပ်တွေပါတွေမဝဲရဘူးဘာကြောင့်ဆိုတော့အဲ့ကောင်တွေက short circuit တွေဖြစ်စေတယ်ပြီးတော့ to protect yourself မင်းကိုမင်းကာဝယ်ဖို့ရန်အတွက်เนาะကွန်ပျူတာရောကာဝယ်ဖို့ရန်အတွက် make sure the power off power ကိုကွန်ပျူတာ off ထားရမယ်ပြီးတော့ power record ကို power ကျိုးကိုဖြုတ်ထားရမယ် one เนาะပြန်ပြီးတော့ဟိုကိုယ့်ရဲ့ဟိုဟာတွေ device တွေကိုပြန်တက်တဲ့အခါမှာပေါ့เนาะပြီးရင် remove hardware တွေကိုဖြုတ်တဲ့အခါမှာဒါမှမဟုတ်
့ဘာပဲလုပ်လို့ပေါ့ကွာကလင်းလေးလုပ်တာပဲဖြစ်ဖြစ်ပြန်တက်တာပဲဖြစ်ပြန်ဖြုတ်တာဖြုတ်တာပဲဖြစ်ဖြစ်အားလုံးမှာပါဝါကော့ကိုဖြုတ်ထားပေးရအောင်ဟုတ်ပြီနော်CRD power supply တွေကိုတော့မကင်နဲ့ဟိုမကင်နဲ့လို့ပြောတာဒါပေမဲ့ CRD ကမရှိတော့ပါဘူးเห็นတော့เนาะပြီးတော့ဒီမှာသူကဟိုဟာဒီမှာလေ나이လေးလက်စွပ်တွေကို remove ပါတာမင်းရဲ့လက်စွပ်ကြံတာတွေဖယ်တာပြီးလို့ရှင်ဟိုဒီကသူက safety သဘောရအောင်အလေးပင်နေမှာပဲဆိုရင်ဘယ်လိုမှအောင်ပေါ့ဒါတော့မထင်မနေတော့ပါเนาะ chapter ရဲ့ summary ကကြတော့ many ID ကို ID ကို ID ခန္ဓာမှာလုံးလုံးတဲ့ကဏ္ဍမှာလုံးလုံးပဲဆိုလို့ရှိရင်လိုအပ်တာကဘာလဲဆိုတော့ knowledge PC hardware software နဲ့ပတ်သက်တဲ့ knowledge တွေရှိရမယ် hardware အကြောင်းလည်းသိရမယ် software အကြောင်းလည်းသိရမယ်ပြီးရဲ့ computer technician တယောက်ကလည်း should เนาะ actively listen ခုနပြောဆိုသူများပြောတာကို have a positive attitude ဒါ chapter တစ်ခုလုံးမှာသင်ခဲ့တဲ့ဟာကို summary ပြန်ပြောတာတော့အဲ့ဒါလေးအရေးကြီးတယ်ကျွန်တော်က actively listen ဆိုတဲ့အဓိပ္ပာယ်က customer ကပြောတဲ့ဥစ္စာကိုကကောင်းကောင်း absorb လုပ်နားထောင်လိုက်တာနော်ကောင်ကပြောမပြီးသေးဘူးကိုအချင်းချင်းကိုဆုံးဖြတ်ချင်အောင်ဆုံးဖြတ်တာမျိုးပြောလို့မရအောင်ပမာတော့သင်ခဲ့တယ်ပြီး positive attitude ရှိရဥမာကဥမာဆိုကြပါဆိုကျွန်တော် positive attitude ဆိုတဲ့အဓိပ္ပာယ်ကခုနပြော customer တယောက်ကအာဥမာရေခွက်တစ်ခွက်ကိုမြင်တယ်ဥကရေတစ်ဝက်ရှိတာမြင်တယ်ဆိုတာ positive attitude နဲ့ negative attitude နှစ်ခုရှိတယ်ဥမာ negative attitude တမားဟာရေတစ်ဝက်ပဲရှိတော့တယ်သူမြင်တယ် positive တမားကဟောရေတစ်ဝက်တောင်ရှိသေးတာငါတဝက်တော့တောက်လို့ရသေးတယ်စိတ်ကသူ့မှာဖြစ်သွားတယ်။ဟုတ်ပြီ။သူကအကောင်းမြင်မြင်တဲ့အဟောင်းပြောတာ။တကူဖြစ်တော့မယ်ဆိုအဲအကောင်းမြင်တဲ့စိတ်မျိုးမျိုးပါတဲ့။နော်တက်နီရှင်တွေမှာရှိတယ်။ပြီးတော့ use logic သူက one solving problem problem တွေတုံးတဲ့အခါမှာ logic ကိုတုံးမှာ။ကိုယ့်ရဲ့အတွေးအခေါ်ကိုထည့်ပြီးတုံးအောင်။အတွေးအခေါ်မပါမဲ့ဘယ်ရမှအလုပ်လုပ်မရ။ဒါ ID မှမဟုတ်ပါဘူး။ဘယ်နယ်ဘယ်မှာမဆို logic ကအရေးကြီးတယ်။ logic out ွားရဲဆိုလို့ရှိရင်လုံးဝကိုယ့်ရဲ့တလွဲလုပ်တော့မှာ။အဲ logic ကအရေးကြီးဆုံးပဲ။အတွေးအခေါ်အရေးကြီးဆုံးပဲ။အဲ့တော့ the condition certificate ရ require လို့တူ exam exam နှစ်ခုလို့တယ်အကဲ200ဒါ exam number တွေပေါ့နော်အဲ့ဒါနှစ်ခုလို့တယ် many people break into ID fee with this certificate အဲ့ဒါမပါဘဲနဲ့ ID fee တော့ဝင်ကြတာများတယ်တဲ့အဲငါးစားပြီးတော့ပေါ့နော်ငါးလည်းမဖြေပါဘူးဒီတိုင်းပဲသိုံမဲ့သိတယ်ငါပတ်စံအကုန်တိုင်းမဖြေတော့နော် ID step အကဲဟိုဟာတကယ်ကိုအချို့ဟိုဟာဖြစ်ချင်တယ်ဆိုရင်ဒါလေးဖြေလို့ရပါတယ်သိလည်းမသေးမများပါဘူး ID step တွေကတဲ့ ID ဝင်တန်းတွေက must beprovisions as session information in the internet မှာ information တရေချက်လက်ရှာဖွေရဲ့နေရာမှာ provision ကိုယ့်ရဲ့ knowledge လုံးလုံးတော့ရှိရအောင်ကောင်းမွန်ရှာနိုင်အောင်ကျွမ်းကျင်ရှာနိုင်အောင်ခုနကပြောသူများတမက္ကရှာကလူနဲ့မရှင်းနိုင်အောင်ရှာရမယ်အဲ့ကြောင့်မလို့ Google advanced ကိုကိုကြီးပြောပြတယ်အဲ့တော့ကိုက ID technician တခုခုလုပ်ရဖြစ် headers မိန်းကလေးတွေဆို headers လုပ်အောင် headers တွေခေါ်တယ် headers တွေခေါ်လို့ရှိရင် internet မှာ process လုပ်တယ်သူများတဲ့ပုံကအားသာအောင်နော်နောက်တစ်ခုက capturing fileအမှအင်တာနက်ကနေပြီးတော့အချိန်မီအင်တာနက်ကပြတ်တော့သွားတာဖြစ်နေတယ်တခုခုကိုကတွေ့လိုက်တယ်ဒက်ဒီကုန်လေးကိုတွေ့လိုက်တယ်နောက်တစ်ခါပြန်ရှာဖို့ခက်ခဲတယ်မလားကာချာကောက်ဖမ်းလိုက် shift နော် shift print screen ဘာလဲ source ပြီးပြီးဖမ်းလိုက်တယ်ဘယ်လိုရှိတယ်တွေ့ပြန်တွေ့လဲသွားပြီးမဟုတ်တာမတူ operation system နဲ့မတူလို့ညီတို့က shift print 2တွေပါလုပ်တယ်ငါတို့ကတော့လွယ်လေးပဲ shift print screen လွတ်လိုက်တယ် shift print 2ကို shortcut ရှိတယ်ရှိတယ်ရှိတယ်နော်ဒါပဲနော်ဒါစီးပြီဒီမှာမရှိဘူးလော်လော်လေးပဲ print screen ရှိတယ်ဒီမှာ print screen ဟာအာဒါကန်ဆယ်လုပ်မင်းက function key တဲ့တွဲနေရမှာမင်းကနောက်ဆုံးလို့ရတယ်ဒါတော့မသိလိုက်တာ function key က forward လောက်အောင်လား forward လောက်လိုက်တာပထမတော့ forward လုပ်ပြီးနောက်ဆုံးလောကထပ်မပြောတော့ဟုတ်တယ် function key ကအဲ့လိုမျိုးဘူးဟာကြတော့ရိုးတဲ့နေရ print screen မဒီမှာမနေပါဘူးဒီမှာမနေပါဘူးနောက်ဆုံးလို့ရတယ်တွဲနေရပြေးသွားတယ်เนี่ย laptop อ่ะมั้ยနှိပ်မယ်ဆိုလို့ရှင်ဒါ print screen ရပါတယ်နှိပ်ပြီးပါတယ်နှိပ်ရဲ window อ่ะเนี่ยပါပေါ်အောင်မယ်ဆိုတော့ပိတ်ပိတ်ခေါ်လိုက်เนาะ sorry ms paint เนาะသူရဲ့သူကောက ms p a i n ဟုတ်တယ် ms paint ms paint ကိုခေါ်လိုက်ပြီးလို့ရှင် ms paint ဟုတ်ပါ ms paint ms paint เนี่ยပါလေးခါလိုက်တော့တစ်ထိုင်ကြီးသွားတွေ့လားရောကြီးတွေ့လားနံပါတ်1ချက်နံပါတ်1ချက်ဝင်းနူးမှာဆိုလို့ရှိရင်ကျွန်တော်ပြန်ပြောပြမယ်ဘယ်ရောက်လာမလဲနော်ပြုတ်ကုန်လားပြုတ်ပါတော့ပြုတ်ကျွန်တော်ပြောမယ်အဲ့ပါဝင်းနူးမှာဆိုလို့ရှိရင်အရင်ဆုံး print screen ကောက်နေလဲကီးဘုတ်မှာ print screen တွေ့လားဟုတ်မပါဘူးပါပါတယ်ဒီမှာ print ဒ
တော့ဘာလဲဒီတော့ဘာလဲဘယ်ကလေးဒီဟာတော့မဖတ်ဘူးကြည့်ဟာ print screen ဒါ print screen ပါပေါ်တော့မှာဒီမှာ print ဟုတ်လားနှိပ်ထည့်လိုက်ဆက်နှိပ်လိုက်နှိပ်ပြီးလို့ရှိရင် window r window ရဲ့ r ခေါ်လိုက်ရင် rambo တခုကြာလာအဲ့ rambo မှာပါရ ms space ms space ဟာဘာလဲကိုရအောင်ဒီမှာ window ရဲ့ shift ကဲ s ရဲ့ window ရဲ့ shift ကဲ s ရဲ့ coordinate ms space ms 2 0 m for speed မြန်မာ speed မြန်မာ yeah ကျွန်တော်တို့ bind bind ပြီးတော့ good practice ခုထပ်ပြောပြမယ်ဘာလဲဆိုတော့ headers တွေပဲလုပ်ပြီးနောက်ပြီးတော့ id tag တွေပဲလုပ်ဖုန်းထဲမှာကိုယ် customer ကပြောတယ် customer ကနားမလည်ရင်ကိုယ်စလုံးမပြောလိုက်တယ် तू နားမလည်ဖြစ်နေတယ်မရှင်းဘူးပြန် m နဲ့ n နဲ့မကွဲဘူးပါအဲ့ဒါလို့ရှင်ကိုယ်ကပြောရမှာမဟုတ်ဘူးတော့m4 မြန်မာ country ကိုပဲကိုလာလို့ country ကိုကိုသားပြုပြီးတော့ country ဆိုတာတကဘာလုံးသိတာ window ရဲ့ရှေ့ဥမာကဟို mango လို့ m4 mango လို့ပြောပြရမယ် mango လို့ပြောပြရမယ် m4 nigeria အဲအဲ့လိုမျိုးပြောလို့ဆိုလို့ရှင်နည်းနည်းရှုပ်တယ်ဟုတ်လားအဲ့တော့ netherland လို့ပြောလိုက်ရတယ်ဘာဖြစ်နိုင်ငံတွေကိုလူလုံးကပေါင်းတတ်တယ်ဘာလို့လဲနိုင်ငံတွေကိုသားပြုပြီးတော့နော် header ဆိုတာဒီအမိတ်ဒါပြန်လို့တော့ဘယ်လိုလဲပြေးလိုက်ပေါ့ close ဘိုးပေါ့ window ရလား ms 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 technician အဲ့ technician need to be able to identify important computer part ရေးကြီးတဲ့ computer အပိုင်းတွေကိုကျွန်တော်တို့က identify သတ်မှတ်ပေးရအောင်သတ်မှတ်ပေးလို့လိုတယ် install in တဲ့ computer computer ထဲမှာ install လုပ်ထားတဲ့အရေးကြီးတဲ့အပိုင်းတွေကိုသတ်မှတ်ပေးလို့လိုတယ် and ပြီးတဲ့အခါကျရင် stand alone part ဒီမှာ stand alone part ဆိုတဲ့အဓိပ္ပာယ်ကတီးတဲ့ stand alone stand alone part ပေါ့နော် stand alone part တီးကြရက်တည်နေတဲ့အပိုင်းတွေရှိတယ်ပြီးတော့ important အရေးကြီးတဲ့အပိုင်းတွေရှိတယ်ဥပမာအဲ့ stand alone part ဆိုတာဘယ်လိုမျိုးလဲ case ကေဆိုတာဟိုလိုဘောက်ကိုခေါ်တာဒီဒီဒီတစ်ခုလုံးကိုကေစင်လို့ခေါ်တာเนาะတာဝါကေ့စ်လို့ခေါ်တယ်ပြီးရင်ကီးဘုတ်ကီးဘုတ်ကလည်း stand alone ဘက်မှာပါပြီးတော့ mouse ကလည်းတီးတန့်ရက်တည်နေတယ် motherboard ကတီးတန့်ရက်တည်နေတယ် monitor တီးတန့်ရက်တည်နေတယ် power supply တီးတန့်ရက်တည်နေတယ် hard drive เนาะ optical drive ပြီးလို့ရှင် adapter and memory အစရှိပြီးသူ့ဟာသူ stand alone တစ်ပိုင်းအပိုက်တည်ရှင်အဲ့ဒီမှာမှအရေးကြီးတဲ့အစိတ်ပိုင်းတွေကိုလည်းတဲ့ identify လုပ်နိုင်ရပါမယ်တဲ့ technical need to know the power of common ပြပါအသုံးများတဲ့ device တွေရဲ့ UI ချက်တွေကို technician ကသိရမယ်။ Now use in the industry industry ထဲမှာသုံးနေတာ။ဥမာဆိုလဲဆိုတော့ industry ဆိုတာဥမာ trend ဘောင်းဆိုရင် industry လို့ခေါ်။ဥမာဆိုရပါဆိုကျွန်တော်တို့ကတော့logistics ဆို logistics နဲ့ပတ်သက်တဲ့ industry ။ဥမာလူတယောက်ကကိုယ်မေးတယ်ကွာ။အမေကအလုပ်လုပ်နေတာ။ဘယ် level မှာအလုပ်လုပ်တာလဲမေး။ဘယ် level ပေါ့။ level လို့ပြောချင်တာပေါ့။ဘယ် industry မှာအလုပ်လုပ်နေတာလဲသူကဆိုတာအဲ့လိုမျိုးတုံးတယ်အင်္ဂလိပ်မှာအဲ့တော့ငါဆိုလို့ရှိရင် overall stock နဲ့ပတ်သက်တဲ့ industry မှာလုပ်လို့ရတယ် financial industry လို့နော် financial industry မှာလုပ်တယ်တချို့ကြတော့ဗါလဲအာ transportation industry မှာလုပ်တယ်တချို့ကြတော့ production ထုတ်လုပ်ရေးဘက်မှာလုပ်တယ်အဲ့လို industry တွေမှာတဲ့အသုံးများတဲ့ common industry တွေမှာဆိုရင် printer တွေသိရမယ်ပြီးလို့ရှိရင် scanner တွေသိရမယ် barcode scanner တွေသိရမယ် VR head တွေခုနက touch pad ဒါတွေအကောင်လုံးအားလုံးကိုသူကခေါ်ရဲအကုန်သိအောင်လုပ်ထားရမယ်ကင်မရာတွေဝက်ကန်တွေမိုက်ခရိုဖုန်းစပီကာဟက်ဆက်ပရိုဂျက်တာအစ်စနယ်ဆိုရီဒီဗိုက် KVN နော်ပြီးရင် magnetic reader chip reader အာပြီးဒီဒီဗိုက် smart reader smart reader ဆိုတာလည်းရှိတယ် smart reader ကကျွန်တော်တို့တော့မှာ video file ရှိသေးတယ်သူအဲနောက်ပိုင်းထွက်တဲ့ဟာလေးတွေရည်ရတယ် smart reader ဒီနေ့window ရဲ့ရှေ့ window ရဲ့ရှေ့ရဲ့ no no condo minute condo minute ပါ window minute အဲလိုဖြစ်သွားတယ်အော်နည်းနည်းကြီးွားဟိုကပြန်သေးလိုက်လေအာတယောက်ကွန်ပျူတာအဖက်ဝင်လို့ဟိုကနေလဲ magnifier တခုပြန်နေလဲရှင်းနေလိုက်လို့ကိုယ်ရှင်းနေပြီပြန်သေးလိုက်လေမဟုတ်ဘူး magnifier ဝင်သွား